ရှင်းပြတာဟုတ်ပြီလို့ပြီးတော့တို့ကျန်တဲ့ချိန်မှာတော့စူပေါင်းပြီးတော့တရားထိုင်ကြည့်ပါဘောเนาะအဲတို့အခုအဲ့ဒါနေကင်းတော့ကရှင်းပြခဲ့တာလေးတွေကိုထပ်ပြီးတော့ဒါဆွေးနွေးကြအောင်ပါဘောเนาะအဲပထမချိန်တော့ဟဲ့လားကျွန်တော်ကနှစ်ချိန်ပေါ့လေတနေ့ကိုနှစ်ချိန်လောက်ဝင်မယ်လို့ခန်းလာတာပေါ့ဒီနေ့လေချိန်ရဲ့အဲဒီညပိုင်းချိန်ရဲ့ပေါ့အဲတော့ကျွန်တော်ကဒီနေ့ရဲ့ပေါ့နောက်ထပ်3ရက်ဆိုစစ်ပေါင်း4ရက်ပေါ့ဖြစ်သွားမှာပေါ့4ရက်ဆိုတော့က8ချိန်ပေါ့တရားချိန်8ချိန်ရှိတော့ပေါ့အဲ့တော့ဒီ8ချိန်ထဲမှာပေါ့ဒီတို့ဒီသစ္စာတရားမှန်တရားပေါ့ဒီဝိပဿနာတရားဒီလမ်းကြောင်းနဲ့ပတ်သက်ပြီးတော့တို့ဣရင်သိတိုက်တာလေးတွေပေါ့လေအဲ့ဒါလေးတွေကိုဟလာအဲမမကန်ကန်တိပြီးတော့သဘောပေါက်တော့အောင်ဟလာအဲယူစားပြီးတော့ကျွန်တော်ညံမိတမျှပေါ့ရှင်းလင်းရှင်းလင်းတော့မှာဖြစ်တယ်အော်ပြနေတော့ဒါကျွန်တော်ချိန်လေးယူပါလိမ့်ဟလားပုံမှန်လေးတက်စီခြင်းတယ်ဘာဖြစ်လို့လဲဆိုတော့အရှိချိန်နဲ့အခုနောက်ချိန်နဲ့ပေါ့ကျွန်တော်ကဂျိဆက်လေးတွေပေါ့လေရှင်းပြပါဘောအော်ဒီလိုရှိချိန်မတက်ရင်လည်းကျွန်တော်ကပြန်ပြန်ပြီးတော့တွေးပေးပါလိမ့်ဟလားပြန်ပြီးတော့ရှင်းပြပေးတယ်ဟုတ်အဲ့မနေ့တုန်းကအရှိချိန်တုန်းကကျွန်တော်ကဟလားပြင်းရတရားဗမတရားနဲ့ပတ်သက်ပြီးတော့အကြံပေးပြောခဲ့တယ်ပြီးရင်ဗြဟ္မတရားဆိုတာဘာဆိုတာကိုပြောခဲ့တယ်ပေါ့ဟုတ်လားအဲကျွန်တော်ရှင်းပြတဲ့အခါမှာလည်းမိသားစုလိုပဲပေါ့ဟုတ်လားအဲဘာမှအဲအာဏာစရာမလိုဘူးအဲ့ဒါမတိတာရှိရင်လည်းမိလို့ရတယ်အဲဒီဓမ္မယုံမမမိခဲ့လို့မရမှာဒါကတော့အာဏာစရာမလိုဘူးဒီအာဏာစရာမလိုဘူးပေါ့ဒါပေမဲ့ဒီချိုးကြလည်းအာဏာရဲ့ဆိုရင်လည်းကျွန်တော်ကိုအခုအားတဲ့အချိန်မှာလည်းမိလို့ရတယ်ပေါ့အခုဒီခေါက်ကတော့ကျွန်တော်ကစာအုပ်လေးတွေပေါ့လေကုန်နေတော့မယူလာဘူးပေါ့အရင်ဒီခေါက်ကတော့အဲ့ဒီကျွန်တော်ရှင်းပြတာတွေကိုပြန်ပြီးတော့ပေါ့ဒီချိုးကြောက်လည်းမမှတ်နိုင်ဘူးပေါ့မိသွားရင်ပြန်ကြည့်လို့ရအောင်ဆိုစာအုပ်လေးတွေပေးထားတာပေါ့ရွှေလည်းရှိသေးတယ်ပေါ့ရွှေလည်းမရှိတော့ဘူးဟုတ်လားဟုတ်ရှိအဲ့တော့တနည်းအားဖြင့်တော့ကဟုတ်လားပထမချိန်တုန်းကပြဉ္ညက်တရားပရမတရားကိုပါလေရှင်းပြခဲ့တယ်ပေါ့အဲ့တော့ဗမာလူပြောမယ်ဆိုရင်တော့ပြဉ္ညက်တရားဆိုတာကအဟုတ်ရှိအမှန်ရှိတဲ့တရားလားရှိတဲ့အောင်ထင်ရတဲ့တရားလားဟုတ်လားသူကပြဉ္ညက်တရားဆိုတာကပါဠိလိုပြောလိုက်တာပေါ့ညီမလိုပြောမယ်ဆိုရင်တော့သူကခေါ်ဝတ်တမုတ်ထားတာပေါ့တတ်မှတ်ထားတာတကယ်ရှိတာတော့ပါလေမဟုတ်ဘူးအင်းကျေသွားလိုက်နေဟမ်တော့တန်ပြောင်းပြောင်းနဲ့ကျေလာတယ်အဲ့တော့ဟင်းနေပါရဲ့တော့နောက်တက်ထက်ထက်တော့ဟိုဖြစ်သွားတယ်အကြမ်းမဆိုတော့ပြောချင်တာကတော့ဟလာဟိုတချို့ရှိတယ်လေတရားကြီးတော့အားထုတ်ပါတယ်ဟလာဒါပေမဲ့မဟုတ်တာကိုဟုတ်ကျင်နေတယ်မရှိတာကိုရှိကျင်နေတယ်ဟလာဆွဲလန်းစရာမဟုတ်တာကိုဆွဲလန်းနေတယ်
ဆိုရင်ဒါတရားထုတ်တာဇုံရင်ရောက်တယ်လို့ဆိုလို့ရပါမလားမရဘူးဗျာဟုတ်တယ်နော်မဟုတ်တာမဟုတ်ခြင်းပြီးတော့ညှိတွေ့နေတယ်ဆိုရင်ဒါတရားထုတ်တာကြပါလေ။ဒါကြောင့်မပါလေချော်နေနေတာပေါ့ဒီပြင်းရတရားဆိုတာကတော့ဒီမဟုတ်တာကိုကျွန်တော်ကမဟုတ်ဘူးဟဲ့လားမဟုတ်တာဆိုတာတကယ်မရှိတာကိုမရှိဘူးလို့ပါလေနားလည်အောင်ပြောတာဥမာတန်လျက်ကိုကျွန်တော်တို့ရေချင်ပြီးတော့ဟဲ့လားတောက်ချင်နေတယ်လို့ပြောရင်မှန်မလားအဲတန်လျက်ဆိုတာကြပုတယ်မလားသူကရေနဲ့နေအောင်ကြောက်ပါဟဲ့လားဒီအပူမွေးကြောက်ဖြစ်တဲ့တန်လျက်ဟာသူကခလန်းလန်းကြည့်တော့ရေလို့မတင်အောင်လားတင်ရလားအဲတင်ရတယ်အရေတို့တင်ရတာတကယ်သွားကြည့်ရေဟုတ်တာဟုတ်အဲ့တော့ရေမဟုတ်တာကိုရေဟုတ်တယ်ဆိုပြီးတော့အဲဒီကိုကျွန်တော်ကခက်ချင်နေတယ်ဒါမှမဟုတ်တောက်ချင်နေတယ်ဆိုရင်ဒီလိုဟာအတိညာရှိတယ်လို့ဆိုလို့ရပါမလားမရဘူးအဲ့ဒီတဘောပဲပေါ့ဟလားမရှိတာတွေမဟုတ်တာတွေတန်ဖိုးအစ်စ်မဟုတ်တာတွေကိုကျွန်တော်ကတကယ်တန်ဖိုးအစ်စ်ဆိုပြီးတော့တွဲတာနေတယ်ဆွဲလန်းနေတယ်အဟုတ်ချင်နေတယ်ဆိုရင်ဒါအတိညာရှိတယ်ဟလားတရားတင်ញံရှိတယ်ဟဟတရားထုတ်တယ်ဆိုဆိုလို့ရပါမလားမရဘူးအကြောင်းကျွန်တော်တို့ကပြည့်ညက်တရားကိုနားလည်အောင်လုပ်တယ်ဆိုတာမဟုတ်တာကိုမဟုတ်မှန်းပါတယ်တည်အောင်ညာတော်အပြင်တော့ဟဟမဟုတ်တာပါလေအဟုတ်ချင်းပြီးတော့ကျွန်တော်ကပါလေညှိတွေနေကြညှိတွေတယ်ဆွဲလန်းနေအဲဒီပုံမှာလောဘဒေါသတွေဖြစ်တယ်ဗျာမနေ့တော့ပထမချိန်တော့ကျွန်တော်ရှင်းပြခဲ့ပြီဟဟဥမာငွေဆက်ကူဟဟငွေဆက်ကူဆိုတာကတကယ်တန်ဖို့အစ်စ်ရှိတာလားတတ်မှတ်ထားတာပဲလားတတ်မှတ်ထားတဲ့တန်ဖို့တကယ်တန်ဖို့အစ်စ်မဟုတ်ဘူးဒါဆိုတော့ဒါနေကင်းတော့ပါလေရှင်းပြတယ်ဟလားဝိဇ္ဇကုတွေကိုအစိုးရကပါလေအဲတန်ဖို့မရှိဘူးလို့ပယ်ပြတတ်ရင်ဒါပါလေသွားအောင်ဟလားကအများကတတ်မှတ်ထားတာပေါ့တန်ဖို့လည်းဩဇာအာဏာရှိတဲ့သူကတန်ဖို့ရှိတယ်လို့ဟလားသဘောတူတတ်မှတ်ထားလို့တန်ဖို့မရှိဘူးဆိုပြီးတော့သူကဩဇာအာဏာနဲ့ဟလားအာဏာနဲ့ပေါ့မိတ်နဲ့လုံလိုက်တယ်ဆိုရင်ဒါပါလေမရတော့ဘူး။တန်ဖိုးမရှိတော့ဘူး။အဲ့တော့ဒီကယောဂီတွေတန်ဖိုးရှိလား။ဘယ်ဟာတန်ဖိုးစစ်လဲဟုတ်လားမဟုတ်လားကျွန်တော်နည်းနည်းတော့ညံဆန်းကြည့်မယ်ပေါ့ဟုတ်လား။တေကူကယောဂီတွေဟုတ်လားညံဆက်လားမတက်လားကျွန်တော်ဆန်းကြည့်ပါဦးဟုတ်လား။ဆန်းကြည့်တော့မေးကုန်မေးကြည့်တာပေါ့ဟုတ်ပြီနော်။ဒီကယောဂီတွေဟုတ်လား။ဆရာကြီးဆရာလေးတွေကိုပတ်စံတသိန်းနဲ့ငပြောဒီတပိနဲ့ပေးမယ်ဆိုရင်ဘယ်ဟာယူမလဲ။ဟာပတ်စံ။ဟဲ့ဟုတ်ပြီ။အဘဒန်တသိန်းနဲ့ငပြောဒီတပိနဲ့ဆိုဘယ်ကပူတံမိုးရှိလဲအာတရိယတံမိုးရှိဟုတ်တယ်မှန်တယ်ဟုတ်ပြီနော်ဒီတော့မနေ့ကင်းချိန်တော့ပြောပြပြီးဟလာပြဉ္ညက်တရားကကြတော့ခုတမျိုးပါလေတောချာတမျိုးဖြစ်သွားတယ်ခုတံမိုးရှိတယ်ဆိုပေမဲ့ပါလေတောချာရတာပါလေတံမိုးမရှိဘူးဆိုတာဖြစ်သွားတယ်အဟုတ်ပြီတကယ်လို့မြောက်တကောင်ကိုကျွန်တော်ကမပြောဒီတပီးနဲ့ပတ်စံတသိန်းနဲ့ပေးတယ်ဆိုရင်တော့မြောက်ကပါယူမယ်။အဲမပြောဒီပဲယူ။ဟုတ်လား။ဘာလို့လဲ။သူ့တက်ကကြတော့ပါလေ။အဲမပြောဒီကစားလို့ရတာဟုတ်လား။ပတ်စံကြတော့သူကသုံးမှမသုံးတတ်ပဲ။ဒါဆိုရင်ယောဂီတွေကဟုတ်လားဒါပါတော့တို့တချို့ရုပ်ရှင်နေတိုင်းအောင်ပါလေ။တေကေနာရရပါလေ။ခီးမတော်ရဘူးလားတော့လား။တော်ရတော့တေကေနာရရတွေကိုရောက်ပြီးတော့ဒါပါတော့လမ်းတွေပျောက်ပြီးတော့လမ်းတွေမှားပြီးတော့အစာရည်စာတွေငတ်ပြတ်နေပြီဟာလားစားစရာတွေကလည်းမရှိဘူးငတ်ပြတ်နေပြီအာရုံတွေလည်းကုန်ခန်းနေပြီဟာအဲ့ဒီမှာကလမ်းတွေမှားနေရတာနေကျွန်တော်လမ်းစာတော့ကျွန်တော်တွေ့သွားပြီပါလေဟာလားတေကန်နာရီတွေကဘယ်လိုထွက်မလဲဆိုရဲလမ်းစာကိုတော့တွေ့ပြီဒါပေမဲ့အဲ့ဒီမှာဟွာအစာရည်စာတွေငတ်ပြတ်ပြီးတော့မျက်စိလည်နေတော့လမ်းလျှောက်ဖို့တော့မှပါလေအာမရှိတော့ဟာလားဒါပေမဲ့အစာစားရရင်တော့အဲ့ဒီမှာအားရှိပြီးလိုင်းလျှောက်ပြီးတော့ဟာလာဒီတဲကန်နိုင်ရတဲ့ထွက်လန်းဟောပါလေထွက်နိုင်မယ်အဲ့ဒီအချိန်မှမျိုးမှာငပြောဒီတပိနဲ့ပတ်စံတသိန်းနဲ့ပေးမယ်ဆိုရင်ဘယ်ဟာကိုယူရယူလဲအော်ယူရတယ်အာမန်အဲ့ဒီအချိန်ကျရင်တသိန်းကတန်ဖိုးရှိသေးလားရှိတော့အဲ့တော့တသိန်းကတန်ဖိုးရှိရလားငပြောဒီတပိကတန်ဖိုးရှိရလားဟာအဲ့ဒါဆိုငပြောဒီတပိနဲ့အပြောဒီတပိနဲ့ပတ်စံတသိန်းနဲ့ဆိုဘယ်ဟာယူလဲ။ဟောအပြောဒီပဲ။အဲဒါပြောပြတာကဘာလဲဆိုတော့တကယ်တန်ဖိုးအစ်စ်ကတော့ဟလာအချိန်တိုင်းမှာနေရာတိုင်းမှာပါလေ။တန်ဖိုးတကယ်ရှိတယ်ဆိုရင်တော့ပါလေ။ဒီတန်ဖိုးပဲပါလေဖြစ်နေရ။ဟလာငွေဆက်ကူတို့ကြတော့တကယ်တန်ဖိုးအစ်စ်မဟုတ်တော့အချိန်တွေပြောင်းသွားရင်ဒါပါလေ။သူ့ရဲ့တန်ဖိုးကလည်းပါဖြစ်သွားတယ်။ပြောင်းသွား
ဟုတ်လားဒါကြောင့်ကျွန်တော်တို့ကပြည့်ညက်တရားဆိုတာကအမြင်မှန်ကန်နေခြင်းမရှိဘူးတန်ဖိုးရှိတယ်ဆိုလည်းအဲဒီနေရာမှာတန်ဖိုးရှိတယ်ဆိုရင်နောက်နေရာလည်းပါလေတန်ဖိုးရှိရမယ်ဒါပေမဲ့အခြေအနေပြောင်းသွားတယ်ဆိုလို့ပေါ့အစာရေစာငပြက်နေတဲ့အချိန်မှာကျတော့ပတ်သက်တဲ့တင်ကဝါစားလို့ရသေးလားမရတော့ဟုတ်လားအဲမပြောသေးတပြည့်ရပါလေတန်ဖိုးရှိတယ်အဲဒါပေမဲ့အခုလိုချိန်မှာဆိုရင်တော့ပတ်သက်တဲ့တင်ရကြတော့တုံးတက်တယ်ဆိုရင်တော့ဗာပြီလေငပြောသေးတပြီးလဲဝယ်လို့ရတယ်အများကြီးဝယ်လို့ရတော့တတင်းရပုံတန်မျိုးရှိတယ်လို့ဗာလေပြောရတယ်အပြင်းညက်တရားကတော့အမြဲမှန်ကန်နေခြင်းမရှိဘူးအချိန်နေအချိန်ကာရဗာလေတန်မျိုးရှိတယ်ပြောရတော့တို့ဟိုတဘာဝတရားဤတာဆရာတော်နဲ့တို့ဒီနိုင်ငံရာခီးစင်းနေလိုက်နေဆိုရင်တချို့ဟာလာဗမာပတ်သက်နေယူရတယ်ဟိုရောက်ရင်သူများပဲဆန်တွေကလဲလို့ရတယ်ဘာမှပဲဆန်ရပါလေလဲလို့မရဘူးအဲ့တော့အတန်မိုးရှိသေးလားမရှိတော့အဲ့အချိန်ဒီမှာဘာမှတုံးလို့မရဘူးစက်ကူနဲ့ပြည်တယ်ပဲဒါပေမဲ့လွတ်ပြေးလို့လည်းမရဘူးပါမြန်မာပြည်ပြန်ရရင်ပါလေသုံးရမယ်ဆိုပြီးတော့ပါလေတိန်းထားပါဟုတ်လားအချိန်ဒီပေါ်မှာမူတည်ပြီးတော့ပြောင်းလဲသွားတယ်ဘူးတစ်မျိုးတော်ကြတစ်မျိုးဖြစ်သွားတာတွေဟာတကယ်အမှန်တရားလို့ဆိုလို့ရပါမလားမရဘူးဒီတကယ်အမှန်တရားမဟုတ်တာတွေကိုပြောင်းလဲသွားမဲ့အားတွေကိုကျွန်တော်တို့ကအဲ့တကယ်တန်ဖိုးအစ်စ်ဆိုပြီးတော့တကယ်မှန်တရားပဲဆိုပြီးတော့ဟုတ်တင်နေတယ်ညှိတွေနေတယ်ဓိကထားနေတယ်ဆိုရင်မှန်မမလားမှန်ဘူးဒါကြောင့်ကျွန်တော်တို့ကပြည့်ညက်တရားတွေဆိုတာတုံးမဲတုံးရမယ်တဲ့ဟုတ်လားပတ်ဆက်ဆိုတာကဥပမာတစ်ခုပေးထားတယ်ပေးရပါတော့ကျန်နေဟာလားခန္ဓာကိုယ်လေးတကယ်ရပါလေပြည့်ညက်ပဲရှိနေတယ်ဟုတ်လားဘုံကြီးပဲဒီလားရှင်ပဲယောက်ျားပဲမိန်းမပဲလူပဲကိုယ်ပဲဆိုတာတွေဟောပြည့်ညက်လားပရမတ်လားပြည့်ညက်ပါပြည့်ညက်ဆိုတာကခေါ်တမုတ်ထားတာကွာဟာတကယ်ညာနဲ့ဆက်စစ်ကြည့်လိုက်တော့ဒီပြည့်ညက်တရားတွေဆိုတာတကယ်ရှိတာတွေ့ရမှာလားရှိတယ်အောင်ထင်ရတာကိုတွေ့ရမှာလားရှိတယ်အောင်ထင်ရမယ်အဲ့မနေ့တော့ကျွန်တော်ညာနဲ့ဟလာဆက်စစ်ပြပါပြီဟလာကျွန်တော်ကဆရာလို့ပြောတယ်ဆရာလို့ပြောရဲဆိုတာကကိုယ့်ရဲ့တပည့်တွေကိုယ့်ရဲ့ယောဂီတွေနဲ့တွေ့တုံးတာပါလေဆရာဖြစ်တာဟလာအဲ့ကိုယ့်ရဲ့ဆရာတွေတမားတွေနဲ့တွေ့ရင်ကျွန်တော်ကဘီးတမားတက်ကတူလဲကျွန်တော်ကတက်တော့ဟလာကိုကတော့ပြိတ်ထားတာပါလေဒီမှာတင်တန်းနေကျွန်တော်ကဟာတက္ကသိုလ်တက်တဲ့ကမှာကိုယ့်ရဲ့ဆရာကြီးနဲ့တွေ့ရင်တော့ကျွန်တော်ကဘာဖြစ်သွားမလဲ။ဘယ်ဖြစ်သွားမလဲ။ဘာဝတရားရေးတဲ့ဆရာတော်ကြီးနဲ့တွေ့ရင်တော့ကျွန်တော်ကဘာဖြစ်သွားမလဲ။ဘယ်ဖြစ်သွားမလဲ။ဟာကိုယ့်ရဲ့မိဘနဲ့တွေ့ရင်ကိုကဘာလဲ။ဒါလည်းမင်းဖြစ်သွားမယ်။ဟိုခရီးသွားနေရင်ဒါဒရိုက်ဘာနဲ့တွေ့ရင်ကိုကဘာလဲ။ခရီးတယ်ပဲဖြစ်။အဲဒါဆိုရင်ငါဘာဖြစ်တာလဲ။ကိုယ့်ကိုယ်ကိုဘာပဲဘာကောင်းမဲညာကောင်းမဲဟာဆရာကြီးပဲအင်ဂျင်နီယာကြီးပဲဟာဆရာပဲဆိုတာတွေကတကယ်မှန်တရားလားတတ်မှတ်ထားတဲ့တတ်မှတ်ချက်တွေပဲလား။အတမချက်တွေကညံနဲ့ဆန်းစစ်ကြည့်လိုက်တော့ရှိတာတွေ့ရမှာလားအဲမရှိဘဲနဲ့ရှိတယ်အောင်ထင်ရတာလားရှိတယ်အောင်ထင်ရတာဒီလိုနားလေဟဟလားတို့သူပဲပေါ့ဟလားကျွန်တော်နာမည်ကိုသိကြလားသိပါဘူးဟာမသိဘူးလားအဲဥဆုံးဝင်းတော့ပါလားအဲအဲ့လားအဲကျွန်တော်ဟဟလားသမီးနီးဟလားကျွန်တော်ကတော့ဥဆုံးဝင်းတော့ကိုမသိဘူးလားတွေ့လားအဲတွေ့တယ်ဟလားကျွန်တော်ကလူမျိုးနေတဲ့ပြောရင်တော့ဘာလူမျိုးလဲအဲမြန်မာလူမျိုးပေါ့ဗမာလူမျိုးပေါ့ဟလားမြန်မာဆိုတာကနိုင်ငံသားပေါ့ဟုတ်လားမြန်မာနိုင်ငံသားဗမာလူမျိုးပေါ့ဟုတ်လားနာမည်ရပါလေဥဆုံးဝင်းတော့ဟုတ်လားပြည်ညက်နေတဲ့တော့ဥဆုံးဝင်းတော့မြန်မာလူမျိုးအဲမြန်မာနိုင်ငံသားဗမာလူမျိုးဒီမှာမထိုင်နေဘူးလားထိုင်နေလားအဲဒါပေမဲ့ညံတဲ့ဆန်းစစ်ကြည့်မယ်ဆိုရင်ဒီသမီးတွေကျွန်တော်ကသမီးတွေမတွေ့ဘူးလားတွေ့လားအဲဒီသမီးတွေကဥဆုံးဝင်းတော့လားဗမာလားအဲရတော့ဟိုပရမတ်ဒီနဲ့ပြောမယ်ဆိုတော့ဓကြီးလေးပါအပေါင်းစုဟုတ်လားဒီကသမီးအောင်သုံးဝတ်တော့လည်းမဟုတ်ဘူးဗမာလည်းမဟုတ်ဘူးတရုတ်လည်းမဟုတ်ဘူးဟုတ်ရဲ့လားအဲတို့သူပဲကျွန်တော်ရဲ့သွားတွေရောမတည်ဘူးလားတွေ့လားအဲသွားတွေကလည်းဟဲ့လားသွားတွေအောင်သုံးဝတ်တော့လားဗမာလားတရုတ်လားဘာမှမဟုတ်ဘူးသူဒီကရပြောရင်တော့ဟဲ့လားခေါ်ဝတ်သမုတ်ထားတာပဲအဲတကူချင်းအဲ့လိုပဲလိုက်ပြီးတော့ဆက်စစ်ကြည့်ပါဟဲ့လားခြေထဲတဲတဲဟဲ့လားအတဲနှလုံးတွေမြင်ရရင်လည်းအတဲနှလုံးတွေဦးတွေဟဲ့လားအစုတ်တွေတခုချင်းလိုက်ပြီးတော့ဒါဥဆုံးဝင်းတော့လားဒါဗမာလားဒါတရုတ်လားလိုက်ပြီးတော့ဆက်စစ်ကြည့်ရင်ဥဆုံးဝင်းတော့တွေ့ရမှာလားမတွေ့ရဘူးဟုတ်လားတနည်းအားဖြင့်ဗမာတရားဗမာတရုတ်ကလားတွေ့ရမှာလားမတွေ့ရဘူးဟုတ်လားအနောက်ပိုင်းကျတော့တွေ့ရမယ်ဒါပြောချင်တာကတော့ညံနဲ့ဆက်စစ်ကြည့်တဲ့အခါမှာဥဆုံးဝင်းတော့လည်းမတွေ့ရဘူးဗမာလည်းမတွေ့ရဘူးတရုတ်လည်းမတွေ့ဘူးဆရာလည်းမတွေ့ဘူးတပည့်လည်းမတွေ့ဘူးဟုတ်လားတနည်းအားဖြင့်ဒါတွေကတတ်မှတ်ထားတဲ့တတ်မှတ်ချက်တွေပဲတကယ်ရှိတရားမဟုတ်ဘူးလို့ပြောရမယ်ကြည့်ရမယ်နားလည်ရမယ်တနည်းအားဖြင့်ကျွန်တော်ကမဟုတ်တာကိုမဟုတ်မှန်းပါလေကြည့်ရမယ်ဘာဖြစ်လဲဆိုတော့ကျွန်တော်ကမဟုတ်တာကိုမဟုတ်ဘူးလို့မတည်ဘူးဆိုရင်အဲ့ဒီမဟုတ်တာတွေကိုပဲအဟုတ်ထင်နေတယ်ညှိတွေနေတယ်ဆွဲလန်းနေတယ်ဒီပေါ်မှာပဲပူပန်ဒုက္ခတွေမဖြစ်နေကြဘူးလားအဲဖြစ်နေကြတယ်တနည်းအားဖြင့်ပြည့်ညက်တတ်မှတ်ချက်တွေကိုကျွန်တော်ကပြည့်ညက်တတ်မှတ်ချက်တွေပဲလို့ပြောရမလဲကြည့်ရမယ်ပြီးရင်တကယ်ဟုတ်တကယ်ရှိနေတယ်ပရမတ်တရားကိုလည်းကျွန်တော်ကလည်းသိနိုင်အောင်ပြောရမလဲကြိုးစားရမယ်
ပညာတရားကကြတော့သူကဉာဏ်နဲ့ဆန်းစစ်ရင်သူကမရှိဘူးဆိုတာကိုတွေ့ရဉာဏ်နဲ့မဆန်းစစ်ရင်တော့ဥဆုံးဝင်တော့လည်းမရှိဘူးလားအဲဗမာလူမျိုးလည်းမရှိဘူးလားတရုတ်လူမျိုးလည်းမရှိဘူးလားအော်တမတ်ချက်တရားတော့ဗာလဲရှိနေပါပဲဉာဏ်နဲ့ဆန်းစစ်ကြည့်ရင်တော့ဗာလဲမရှိဘူးဟုတ်လားတို့ဒီဝေဒနာအလုပ်ဆိုတာဟုတ်လားကိုယ်ခန္ဓာကြီးနဲ့လောရလားဉာဏ်နဲ့လောရမှာလားအဲဉာဏ်နဲ့လောရမှာတချို့ကဟုတ်လားတရားလုံးဆိုရင်ဒါအင်တိုင်းအားတိုင်းလုံးချင်းနေဟာလားတနည်းအားဖြင့်ဟာလားဟိုပြောရင်တော့ဟိုကိုခါယာကြီးကိုပဲအားပြုတ်ပြီးတော့လုံးချင်တာပါလေဟာလားအကျော်ကြီးကျိုးစိန်တရားတိုင်းနဲ့မျက်မှောင်ကြီးတွေချုပ်တယ်ဟာလားအကျော်ကြီးတွေတင်းပြီးတော့မလုပ်ဘူးလားလောက်တာအဲဘာလို့မျက်မှောင်ကြီးတွေချုပ်ထားရလဲအဲတချို့ဝေဒနာတွေတက်လာရင်မျက်မှောင်ကြီးကမချုပ်တာဘူးလားအဲနာရကျင်တာတွေဖြစ်လာရင်ဟာလားအဲ့တော့တရားထုတ်ပြန်ဆိုတာအကျော်တွေကိုတင်းပြီးတော့လောရလာဟာလားကိုခါယာကြီးနဲ့လောရလာညံနဲ့လောရလာညံဆိုတာကတော့မမငယ်ငယ်နားလေတာသဘောပေါက်တာဟာလားမမငယ်ငယ်နားလေမှုသဘောပေါက်မှုနဲ့ညာရောပါရမလဲလုံးလုံးပါမမငယ်ငယ်နားလေမှုမပါဘဲနဲ့လို့ရင်ဟာလားအင်းတိုင်းအားလိုက်ပဲလို့လို့ပြင်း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 ရွယ်ရွယ်ပဲလို့လို့ပေါ့ညံမပါဘူးဆိုရင်ဝိပဿနာတရားလို့လို့ဆိုလို့ရပါမလားရအောင်ဒါကြောင့်မတို့ကအတိညာမကံဘူးညာလို့ဖြစ်ဖို့အတွက်ဟာလားပြဉ္ညတရားပရမတရားတွေကိုပါရောမလဲသိရမယ်ဟာလားဒါပြဉ္ညတရားနဲ့ပတ်သက်ပြီးတော့ဒါရှင်းပြရအောင်နော်ပြဉ္ညတရားကကြတော့အမြင်နဲ့မကံနေခြင်းမရှိဘူးခုတစ်မျိုးပါလေတော့ကြတစ်မျိုးဖြစ်နေတယ်တဏှာပြေခုစာကလေးကြောတော့ကြပါလေဘုဇီကြောဖြစ်တယ်တဏှာပြေညာနဲ့ဆက်စစ်တဲ့အခါမှာဒါတွေဟာမရှိဘူးဟာလားရှိနေအောင်ပဲထင်ရတယ်လို့ပါရောမလဲနားလေအော်ရသာမီကပြောမယ်ဆိုရင်ဒီပညာတရားတွေကတကယ်မရှိတဲ့အတွက်ဟာလားရှိနေအောင်နေရတဲ့ဒီပညာတရားတွေတမတ်ချက်တွေကိုကျွန်တော်ကပယ်ဖို့ကြိုးစားမှလားတွယ်ဖို့ကြိုးစားမှလားအဲပယ်လည်းမပယ်တွယ်လည်းမတွယ်ပဲနဲ့ဘာလို့ရမှာလဲအဲတိယုံတက်တဲ့တရားပြည့်တတိတွေဉာဏ်ပညာတွေပြည့်အောင်သုံးယုံတက်တဲ့ဘာလို့ရမှာလဲအထုံးချဟာလားတိယုံတက်တဲ့တရားပဲလို့လည်းပြောလို့ရပါတယ်ဟာလားဒါတွေကိုကုသိုလ်ပညာဖြစ်ဖို့တတိဉာဏ်ပညာတွေဖြစ်ဖို့ဘာလို့ရမှာလဲသုံးယုံတက်တဲ့ပဲတော့ဟာပတ်စံမဲဆိုပါဆိုဟလားပတ်စံဟိုတံမိုးမရှိဘူးဆိုပြီးတော့မိုက်ဘုံနဲ့တပြင်းရောမှန်မလားမှန်ပါဘူးမှန်ဘူးဒါဟုတ်လေပတ်စံမှာပတ်စံတကယ်ကိုတံမိုးအစ်စ်ပဲငါဟာပဲဆိုပြီးတော့စုတ်ကြိုက်ထားရင်ရောမှန်မလားမှန်ဘူးဟလားသုံးတင်းတဲ့နေရာသုံးမဲဟလားလူတင်းတဲ့နေရာမှာလူမဲဆိုရင်အဲဒီပတ်စံကိုအကြောင်းပြုပြီးတော့ဟလားအများကိုအစင်ပြေအောင်ဟလားစိတ်ချမ်းသာအောင်ဓာတ်ရင်ဆိုရင်ဒါကုလို့မဖြစ်ဘူးလားဖြစ်လားကုလို့စိတ်တယ်ဖြစ်တယ်ဆိုရင်ဒါပတ်စံကိုတုံးချတာမမှန်ဘူးလားမှန်လားအပ္ပဇာဟောဟလာစုတ်ကိုင်းပြီးတော့ဆွဲလန်းနေတဲ့ပတ်စံကိစ္စတွေကိုပဲပူပန်နေတယ်ဆိုရင်တော့ဒါဒီပေါ်မှာပါတယ်ပြဉ္ညတ်တရားတွေပေါ်မှာအတုံးမားတယ်အဲအတုံးမားရင်လောဘဒေါသတွေဖြစ်တယ်ဒီပြဉ္ညတ်တရားတွေပေါ်မှာမမှန်ကန်ကန်သုံးတက်ရင်တော့ကုလိုတရားတွေဖြစ်မဲ့တတိဉာဏ်ပညာတွေပါတယ်ဖြစ်လာမယ်လို့ပြောရမယ်နားလည်အောင်ဒီဒီမဲ့ပေးပြရှိသေးလားပြဉ္ညတ်တရားတွေနားလည်ပြီဆိုရင်တော့ပရမတ်တရားကိုဆက်ပြီးတော့သွားမှာအပ္ပမတရားကကြတော့ရှိတယ်အောင်တရားတဲ့တရားလားတကယ်ရှိတဲ့တရားလားအဲတကယ်ရှိတဲ့တရားဟုတ်လားတကယ်ရှိတယ်ဆိုတာသူတို့ရဲ့စွန့်ရည်တတိပေါ့ဟုတ်လားဒီစွန့်ရည်တတိတွေဟာသူဟုတ်တိုင်းမှန်ဆိုတာတတမတ်တယ်ဟုတ်လားမှန်ကန်နေတယ်ပေါ့ဒီကွာဟိုရှိတယ်ဆိုတာကမြဲပြီးတော့တရားမှာရှိတာတော့ဗာလေမဟုတ်ဘူးသူရဲ့စွန့်ရည်တတိဟာဖြစ်လာတဲ့အခါမှာဟုတ်လားသူစွန့်ရည်တတိဟာဒီသဘောတိုင်းပဲလူမာဖြစ်ဖြစ်၊ကိုယ်မာဖြစ်ဖြစ်ဟာလားအဲဇမပြီမာဖြစ်ဖြစ်ဒီသဘောတရားတိုင်းပဲဖြစ်နေလို့ကျွန်တော်တို့ကပါလေပရမတ်တရားလို့ပါလေခေါ်တယ်ပရမတ်တရားဘယ်နှမျိုးရှိတယ်လို့ပြောခဲ့တယ်အဲ၄မျိုးရှိခဲ့လို့ပြောခဲ့တယ်ဘာတွေလဲအဲစေစေတေယုနိဗ္ဗာန်ဟာလား၄မျိုးမရှိဘူးလားရှိတာဒီလိုမျိုးမှာနိဗ္ဗာန်တရားကကြတော့ကျွန်တော်ကမဉ္ဇဉ်ပုံဉ္ဇဉ်ပေါ့ဒါနောက်ဆုံးပန်းနိုင်နေတဲ့ကျွန်တော်ကမျက်မှောက်ပြရမယ်တရားဟုတ်လားတနည်းပြင်းဒီစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့ဟာဖျားကဖန်ဆင်းထားတာလားလူတွေကထုတ်ထားတာလားသူ့ငကိုတဘာဝပင်ကိုရှိတဲ့တဘာဝလားပင်ကိုရှိတဲ့တဘာဝဟုတ်လားပြဉ္ဇဉ်တရားကကြတော့ဒီမှာတကယ်ရှိတာမဟုတ်ဘူးအများကခေါ်ခေါ်တပုတ်ထားလို့ကျွန်တော်ကပါတယ်သုံးဆွဲနေရတယ်အဲ့တကယ်ရှိနေတဲ့ပရမတ်တရားမှာနိဗ္ဗာန်တရားကတော့ကျွန်တော်တို့ဟာမဉ္ဇဉ်ပုံဉ္ဇဉ်နဲ့မျက်မှောက်ပြုရမှာဝိပဿနာဉာဏ်ဖြစ်ဖို့ရှုတဲ့နေရာမှာတော့ကျွန်တော်နိဗ္ဗာန်ကကြတော့ဓာတ်ရိုက်ကြည့်ပါလေရှုပြီးတော့ဆင်ခြင်လို့ပါလေမရအောင်အဲ့တော့နိဗ္ဗာန်ကိုခဏဘေးပယ်လိုက်မယ်ဆိုရင်ဘယ်နှမျိုးကြံမလဲ၃မျိုးကြံမယ်ဟုတ်လားရေလို့ရှုရမယ့်တရားဟာတခြားလားစိတ်စေတသိက်ရုပ်ပဲလားအဲစိတ်စေတသိက်ရုပ်ကိုကျွန်တော်တို့ကအချင်းချင်းလိုက်ရင်တော့ကျွန်တော်ကရုပ်တရားနဲ့ပါလေ
နတ္တိယဘာဖြစ်လဲဆိုတော့စိတ်နဲ့စေတသိက်နှစ်ခုပေါင်းဘာလို့ခေါ်လဲနတ္တိယအနာရောတချို့ဆရာတော်တွေအရှင်းပြတာရှိတယ်ခန္ဓာမနှပါကြီးရဲ့လို့ပြောတယ်ခန္ဓာ၅ပါးနဲ့စိတ်စေတသိက်ရုပ်နဲ့တူလားမတူဘူးလားတူတူပဲဟုတ်လားဒါခေါ်ဝရီအမျိုးမျိုးကြောင်းသားတာပဲဟုတ်လားဟုတ်လားဒီရုပ်ရှိရတဲ့ကလာကြီးကိုဟုတ်လားဘာပုံကြီးလို့ပဲခေါ်ခေါ်ဟလာအရာကြီးတို့ပဲကောက်ကပါတယ်တူတူပဲဒီတယောက်ကိုပဲပြောတာပဲဟုတ်ပြီနော်ကျွန်တော်တို့ဒီပရမတ်တရားတွေကိုလည်းစိတ်စိတ်ရုပ်လို့ပြောပြောယုံနယ်လို့ပြောပြောခန္ဓာ၅ပါးပဲလို့ပဲပြောပြောပါတယ်ဘောတရားချင်းပါတယ်တူတူပဲအဲ့တော့နာမည်ကတော့ဘယ်လိုတက်တက်ပေါ့ကျွန်တော်အဲ့ကျွန်တော်နာမည်တက်တဲ့နောက်ပဲမှာနာမည်တက်လိုက်ရင်တော့ပြင်းပြတယ်ဟိုယုံလို့ပြောလိုက်မယ်နာမ်လို့ပြောလိုက်မယ်စိတ်လို့ပြောလိုက်မယ်စေတသိက်လို့ပြောလိုက်မယ်သကလုံးတွေကတော့တခြားလားပြင်းပြတယ်ပဲလားအမေစကလုံးရဲ့နောက်ွယ်ကသူတို့ရဲ့စွန့်ရည်တတိလေးတွေကတော့အဲပရမတ်ကိုပါလောက်မယ်နားတယ်။အော်ဒီချိန်မှကျွန်တော်ကဟလာယုတ်တရားနဲ့ပတ်သက်ပြီးတော့နည်းနည်းလေးရှင်းပြပါဦးဟလာ။ဟုတ်ပြီနော်။ယုတ်တရားကသူကသူလည်းပရမတ်တရားပဲ။ယုတ်ဆိုတော့ကျွန်တော်တို့ကတခါလေးပေါ့ဒီမှန်ကြည့်ရင်ပေါ်တဲ့ယုတ်ကြီးနဲ့မှားပြီးတော့ပါလေ။မှားတတ်တယ်ပေါ့လေ။ဒါကြောင့်မို့ကျွန်တော်မိုးဘုတ်ဆရာတော်ကြီးကပြောတာရှိတယ်ဟလာ။အဲယုတ်တရားကိုရှုစရာတဲ့သူကခွေးအောင်နဲ့ခွေးအောင်ခံရတဲ့ယုတ်ကြီးပါလေမဟုတ်ဘူးတဲ့ဓာတ်ပုံရိုက်ရင်ပေါ်တယ်ပါလေယုတ်ကြီးမဟုတ်ဘူးတဲ့ဘာလို့လဲပြောရလဲဟမ်အဲယုတ်စင်မဟုတ်ဘူးအစင်မဟုတ်ဘူးဆိုတာသူကပရမတ်တရားပေါ့ဟုတ်တိုင်းမှသူကကျွန်တော်တို့ကအမှန်တရားကိုသိအောင်လုပ်နေရလေဟဲ့လားတရားပညာဉာဏ်ဆိုတာအမှန်တရားသစ္စာတရားတွေသိအောင်လုပ်နေတော့အဲငငယ်တော့ကယုတ်တယ်အခုယုတ်တယ်သူလေးလားတော့ပြန်ဟလာဒီကျိုးဆိုရင်အခုယုံနေဟလာဒါပါတော့ဒီကျိုးဟိုတေဆုံးကန်ဒီယုံနေတူလားတူတော့ဘူးဒီကျိုးဆိုရင်တေဆုံးပြီးတော့မှဒီကျိုးအလောင်းကြီးကိုဓာတ်ပုံတိုင်းကြီးငါကိုယုံနေတူသေးလားတူတော့ပြန်ဘူးသူကအဲ့တော့သူကတက်တက်မှန်းလည်းမဟုတ်ဘူးပေါ့ခုတစ်မျိုးပါလေတော်ကြတစ်မျိုးဖြစ်နေတယ်အဲ့တော့ခုတစ်မျိုးတော်ကြတစ်မျိုးနဲ့ဟလာခုစားကလေးတော်ကြပါလေဟဲ့စီတမင်းဟလာနောက်ပိုင်းကျရင်မစာကလေးနဲ့စီတမင်းမဲ့မှတ်မိတာမျိုးတော့မလုပ်နဲ့ပါလားအဲပြောင်းလဲနေတဲ့သဘောကတတမတ်တဲ့မှန်ကန်နေခြင်းပါလေမရှိဘူးတတမတ်တဲ့မှန်ကန်နေမှကျွန်တော်ကပါလေအမှန်တရားလို့ပြောလို့ရအဲ့တော့ယုတ်တရားမှလည်းကျွန်တော်ကတတမတ်တဲ့မှန်ကန်နေတဲ့သဘောကိုကျွန်တော်ကပါလေသိအောင်လုပ်ရအောင်ဒါဆိုရင်ကျွန်တော်ပြဉ္ညာယုတ်ကတော့ငငယ်တော့ကယုတ်နဲ့အခုယုတ်နဲ့ပါလေမတူတော့ဘူးပေါ့ဟုတ်လားဒါပေမဲ့တူညီတဲ့စွန့်ရည်တတိယုတ်တရားလည်းမရှိဘူးလားရှိလားရှိတယ်ဘာ၄လဲဆိုတော့အဲမျက်စိရလေတကယ်ရတော့ဟောပေါ့ဟိုပရမတ်ကကျတော့သူအကြည်တန်လေးကိုပြောတာဟိုဒီတိုင်းအလုံးလိုက်ကြီးရတော့ပြင်းညက်ပဲလေဟာဒါကြောင့်မို့ကျွန်တော်ငငယ်တော့ကမျက်လုံးလေးတွေဟာဒါပါတော့ငငယ်20အစိတ်30တုံးကမျက်လုံးနဲ့ဟာအခုမျက်လုံးနဲ့ဘယ်ဟာကပို့ပြီးတော့ကြီးလင်းမလဲအဲဟာငငယ်တော့တချို့စိအမျိုးသမီးတွေဆိုတချို့မျက်လုံးလာတယ်ပြောရလေဒါပေမဲ့အသက်80 80ဆိုမျက်လုံးလာပါအောင်ဟာမလုံးတော့ဟာအဲ့တော့ဒီတတမတ်တဲ့ဖြစ်နေတဲ့သဘောကကျတော့သူကဒီမျက်လုံးတွေလားနှစ်ဘူးတွေလားဟာခန္ဓာကိုယ်ကြီးလားသဘေးတွေလားဓာတ်ကြီးလေးပါအပေါင်းစုလို့နားလည်ရမှာလားအဲဓာတ်ကြီးလေးပါအဆောင်အပေါင်းစုကြတော့ဒီပါငငယ်လုံးကဖြစ်တဲ့ပထဝီနဲ့အခုဖြစ်တဲ့ပထဝီဟာသဘောတရားချင်းပါလေတူတူပဲဟုတ်ပြီနော်ငငယ်လုံးကပထဝီကအခုရက်ဒီမြဲနေတာမျိုးတော့ပါလေမဟုတ်ဘူးဒီလိုလည်းနားလည်အောင်ဟုတ်ပြီနော်တူတူပဲဆိုတာကငငယ်လုံးကပထဝီဟာအခုရက်ဒီအောင်ပါလာတာမျိုးတော့ပါလေမဟုတ်ငယ်တော့အဖြစ်တော့ပထဝီအားဖြစ်ပြီးတော့ပါလေပြတ်သွားတယ်ဒါပေမဲ့အခုဟာလာပထဝီတက်ဖြစ်တဲ့အခါမှာတော့ငယ်တော့ဖြစ်တဲ့သဘောနဲ့အခုဖြစ်တဲ့သဘောနဲ့ပါလေတူတယ်ငယ်တော့ရောဒေါသတွေပါထွက်ဘူးလားထွက်ဘူးတယ်အခုရောထွက်သေးလားဟမ်ထွက်သေးတာပဲဟာအဲဟုတ်တယ်ငယ်တော့ဖြစ်တဲ့ဒေါသနဲ့အခုဖြစ်တဲ့ဒေါသနဲ့ကတူလားမတူလားအဲသူကစီစွန့်ရည်တတိချင်းရတာတူတူပဲအဲမတူဘူးဆိုတာကငငယ်တော့ကဒေါသကအခုရက်တိအောင်ပါလာတာမျိုးတော့ပါလေမဟုတ်ဘူးဟုတ်ငငယ်တော့ကဒေါသလည်းငငယ်တော့မှပဲပါလေပြီးဆုံးသွားတယ်အခုပြည့်တဲ့ဒေါသကအစ်စ်ပဲဒါပေမဲ့ငငယ်တော့ကဒေါသပြည့်တဲ့အခါမှာမပူလောင်ဘူးလားအဲအခုဒေါသပြည့်တဲ့အခါမှာမပူလောင်ဘူးလားအဲပူလောင်နေဟလာဒီပူလောင်နေစွန့်ရည်တတိပေါ့လေဒါပေမဲ့ငငယ်တော့ကတော့တရားမထုတ်ချင်ရတော့ခင်ရတော့ပို့ပြီးတော့ပူလောင်တာပေါ့အခုကတော့ပူတော့ပူတယ်ဒါပေမဲ့အရင်အောင်တော့ပါလေဟုတ်ဟလာအဲဒါပေမဲ့ပူတဲ့စွန့်ရည်တတိသဘောချင်းရတော့မတူလားတူလားအဲသူကဒေါသဖြစ်တယ်ဆိုရင်လည်းအဲ့စွန့်ရည်တတိသဘောလေးကိုကျွန်တော်တို့ကလည်း
နားလည်အောင်ပါတော့မယ်တတိထဟုတ်ရဲ့လားတို့ဒီဝဲပေါ့ဟလာမျက်လုံးချင်းရတော့ကျွန်တော်ပါလေငငယ်တော့ကမျက်လုံးနဲ့အခုမျက်လုံးနဲ့တူသေးလားယူတော့ဘူးအဲ့ဒါဒါပေမဲ့ဟလာဒီဟိုပြောရင်တော့ဒီစိတ်ဘက်ကပြောမယ်ဆိုရင်ငငယ်တော့ကမြင်သိစိတ်ကြီးမဖြစ်ခဲ့ဘူးလားအဲ့မြင်တိစိတ်ဆိုတာတခြားလားအစင်းယုတ်ကိုတည်တဲ့သဘောတွေမဖြစ်ခဲ့ဘူးလားအခုအစင်းယုတ်ကိုတည်တဲ့သဘောတွေမဖြစ်ဘူးလားအခုလည်းမြင်စိတ်မဖြစ်ဘူးလားငယ်တော့ကလည်းမြင်စိတ်မဖြစ်ဘူးလားတော့ငယ်တော့ကမြင်စိတ်ဖြစ်တဲ့သဘောနဲ့အခုမြင်စိတ်ဖြစ်တဲ့သဘောတရားချင်းကြတော့ပါလေအဲ့တူတယ်ငယ်တော့ကမြင်စိတ်ကြီးကအခုရဲ့ဒီကိုပါလာတာမျိုးတော့ပါလေမဟုတ်ဘူးပေါ့ဟလာပြက်သွားတာပါလေဟလာပြက်သွားတယ်ဒါပေမဲ့ဟလာကျပေါ်လာတဲ့အခိုက်မှာတော့ကြောပါလေစောင့်ရတတိကြီးတူတူပဲဟုတ်လားအဲဆိုရင်ကျွန်တော်တို့ကဒီနေ့ယုတ်တရားယုတ်တဘာဝ၄မျိုးကိုပြောပြမယ်ဟုတ်လားဒါပေမဲ့တချို့လည်းတီးပြီးသားတွေပါပဲဟုတ်လားမတည့်ရတူပါလားဒီထဲမှာယုတ်တရားတကြီး၄ပါးတဘာဝ၄မျိုးအကြောင်းမတည့်ရတူပါလားအဲအမျိုးသားယုံကြည်ရအောင်မတည့်ရတူပါလားအော်တကြီးဘယ်နှပါးရှိရလဲ၄ပါးပါဟုတ်လားဓာတ်ကြီးလေးပါးဆိုတာကျွန်တော်ကအခြေခံယုတ်လို့ပြောတာဘာလို့ပြောရလဲဟိမ့်လားအတန်ကြီးကဟိမ့်လားအေးဟိမ့်နေတခဏလေအဲဒီပေါ်ရင်ပါလာရင်ဟိုမှာဖြစ်တယ်နှစ်ခါနှစ်ခါပြည့်နေတော့မကြည်လင်ဘူးဖြစ်တာပဲဆက်နေအဲရဟိုညပြောတဲ့နေရာမှာနောက်ပိုင်းကျတော့ death ဆိုတာပါလာတယ်ဘာပါလာလဲ death death ဆိုတာပါဠိလိုပြောလိုက်တာညီမလိုပြောရင်တော့ဆွမ်းရည်တတိပေါ့အဲဆွမ်းရည်တတိသူ့ရဲ့ဆွမ်းရည်တတိပေါ့ဒီပြည့်ညက်တရားကြတော့သူကဟိုပြောရင်တော့သူကငြင်းနဲ့ခွဲချမ်းစိတ်ပြလိုက်ရင်သူကမမှန်တော့မဟုတ်တော့ဒီဓာတ်ဆိုတဲ့စွန့်ရည်တတိတွေကကြတော့သူကထပ်ပြီးတော့ခွဲချမ်းစိတ်ပြလို့ပါလေသူကထပ်ပြီးတော့ခွဲချမ်းစိတ်ပြလေသူကမှန်နေတယ်ပေါ့ဒီထပ်ပြီးတော့ခွဲချမ်းစိတ်ပြလို့ပါလေမရတော့ဥမာကျွန်တော်ဆိုရင်ဒါပါလေဥဆိုဝင်းတို့ဟလာလူမမာပေါ့ဟလာအဲဒါတို့ကျွန်တော်ကတစ်ခုချင်းခွဲထုတ်လိုက်မယ်လားဇပင်ဟာဥဆိုဝင်းတို့လားတွားဥဆိုဝင်းတို့လားခြေတဲ့လက်တဲ့ဟာဥဆိုဝင်းတို့လားတစ်ခုချင်းလိုက်ပြီးတော့ခွဲချမ်းစိတ်ပြလိုက်တော့ဥဆိုဝင်းတို့တွေ့သေးလားမတွေ့ရဒါပေမဲ့စောစောပြောတဲ့ဓာတ်ဟလာစောစောပြောတဲ့ဟုတ်ပထဝီတို့ဟလားပထဝီဓာတ်တို့ကြတော့သူတို့ကြတော့ညံနဲ့ဆန်းစစ်လေးလေးသူတို့ရဲ့တဘာဝကပါလေထင်ရှားလေးဟလားဥပမာတေသောဆိုရင်သူကပါလေအဲပူတဲ့ဓာတ်ပေါ့ဟလားပူတဲ့ဓာတ်ပေါ့အဲပူတဲ့ဓာတ်ကြတော့သူကဟလားအဲဟိုအခုတတိနဲ့ပဲထားကြည့်ပါလားယာတိဥတုတချို့စိန်တာရက်ခတ်တယ်ပေါ့စားပါဘာဒါပူတဲ့ဓာတ်ဖြစ်နေတာဟုတ်လားပူတဲ့ဓာတ်ကိုကွာမကြိုက်လို့ပါလေဟလားရက်ခတ်တာဟလားပြောရင်ကတော့ဒီဓာတ်ကြီးလေးမှဆွင့်ဓာတ်တွေကကြတော့ဟုတ်လားဥပမာမနေ့တုန်းကပူတာပဲပြီးပြီးနေ့လည်ကပူတာပဲပြီးညမှပူတာပဲပြီးသူပူတဲ့တတိယကြတော့ဟုတ်လားဟိုမထင်ရှားဘူးလားထင်ရှားတယ်အဲ့ဒါဆိုတော့ကျွန်တော်ဟုတ်လားဟိုဇမင်အားဥဆုံးဝင်တော့လားပြင်းညက်ကြတော့တော့ခွဲညံစိတ်ပြလီလီမဟုတ်တော့သေးရဟုတ်လားဆိုတော့ပတ်စံအာတန်ဖိုးရှိရလားဆိုတော့ဟုတ်လားတတိယတန်ဖိုးရှိရလားဆိုတော့ဒီလိုချင်းဒီမှာကြတော့တစ်မျိုးနိုင်ငံညာရောက်တော့ရင်တန်ဖိုးရပါတယ်တစ်မျိုးသူကလုံးဝလွတ်ပြစ်လို့လည်းမရဟုတ်လားဟိုတိုင်းငံသားရရောက်သွားတော့ကြတော့ပါတယ်တစ်မျိုးဖြစ်ပြန်ဟုတ်လားဒေါ်လာ၄တကြပေါ်မှာကြည့်ပြန်ရင်လည်းဒါပါလေအဲမတူဟဲ့လားငကတသိန်းရသိန်းနိုင်သိန်းနိုင်လည်းပဲဒေါ်လာတန်ဖိုးတက်ရင်အဲ့ဒီပတ်စံကဘာဖြစ်သွားလဲတန်ဖိုးချလာလားချလာလားအရင်တော့ကျွန်တော်တို့ဟိုပြောရင်တော့တဒေါ်လာကိုကျွန်တော်တို့မြန်မာငွေပေါ့အဲ့ဒါတစ်ထောင်ကျော်ကျော်လေးပဲရှိတယ်တစ်ထောင်ကျော်ကျော်လေးပဲရှိတယ်ဆိုတော့ဟိုတဒေါ်လာတန်ပစ္စည်းကိုကျွန်တော်တို့ကတစ်ထောင်ကျော်ကျော်နဲ့ပါလေဝယ်လို့ရဟုတ်လားအခုဒီကလေးနေရပဲသူကတဒေါ်လာကိုပတ်စံပါဖြစ်သွားလို့ဆိုမြန်မာငွေ2000ဖြစ်သွားတယ်2000ဖြစ်သွားတော့သူကပါလဲဆိုတော့အရင်တော့ပတ်စံ1000ရှိရင်တဒေါ်လာနဲ့ပစ္စည်းကိုပါလဲဝယ်လို့ရတယ်အခုကျတော့သူတို့တဒေါ်လာကိုဘယ်လောက်ဖြစ်သွားပြီလဲအခု1900 2000နီးပါးဖြစ်သွားပြီအဲ့တော့ငါတို့1000ရှိရလို့ကတဒေါ်လာပစ္စည်းကိုပါလဲဝယ်လို့မရတော့2000ပေးမှဝယ်လို့ရတယ်အဲ့တော့ပြောရင်တော့ပတ်စံ1000ရှိရင်သူကပါလဲဆိုတော့ဒီ1000နဲ့ပစ္စည်း
ဟုတ်လားအခုတရားဝယ်လို့ရတယ်အခုကျတော့တထောင်တိုင်းပစ္စည်းဟာအခုတရားအခု50ပဲဝယ်လို့ရတယ်လွန်လွန်နေသွားပါလေတန်ဖို့ကြောက်ပါဒါဒီတတ်မှတ်ချက်တရားသွားဟိုပြောရင်တော့ပြောင်းလဲနေပုံပြောလာတယ်အမှန်တရားသစ္စာတရားကျတော့သူကဟာပူတဲ့တတိယပူတဲ့တတိပဲလေဟုတ်လားအဲ့လိုမျိုးပေါ့ဟိုမှာပထဝီဓာတ်ကပထဝီဓာတ်ပဲတောင်းတဲ့တင်းတဲ့တတိယဘယ်ချိန်ကြည့်ကြည့်ပါလဲတောင်းတဲ့တင်းတဲ့သဘောပဲဟုတ်လားတေဇောဓာတ်ကလည်းပူတဲ့တတိပဲဒါပေမဲ့သူ့ရဲ့အတိုးလျှော့လေးတော့ရှိတာပါလေပို့ပြီးတော့ပူလာမယ်ပို့ပြီးတော့ယော့သွားမယ်ဟုတ်လားအဲပို့ပြီးတော့တင်းလာမယ်နည်းနည်းယော့သွားမယ်အဲ့လိုတော့ရှိတာပေါ့ဟုတ်လားအဲ့တော့သူ့ရဲ့ပထဝီရဲ့သဘောတေဇောရဲ့သဘောဝါယောရဲ့သဘောသူ့ရဲ့ဆွမ်းရည်တတိတွေကတော့ဘယ်ခင့်မဆိုပေါ့ဟုတ်လားဖះမပွင့်ရောဒီဆွမ်းရည်တတိတွေကမှန်နေလားမနေ့ကပဲလေဟလာဖះမပွင့်တော့ဘူးသာသနာပတ်ကာလရောက်သွားရင်ပထဝီဓာတ်ဟာတောင်းနေတင်းနေဆိုတာမမှားပြီးတော့မတောင်းတော့ဘူးပထဝီဓာတ်ဆိုတာတောင်းတာတင်းတာမဟုတ်ဘဲနဲ့ဟာပထဝီဓာတ်ဆိုတာပူတာအေးတာဖြစ်သွားတယ်ဒီလိုမျိုးဖြစ်သွားမှာလားမဖြစ်ဘူးတော့ဟုတ်ရဲ့လားအဲ့တော့ပြောရင်ကတော့ဒီဓာတ်ကြီးလေးပါဆွမ်းရည်တတိဟာဖះပွင့်ပွင့်မပွင့်ပွင့်ဘုရားဘာသာဟုတ်ဟုတ်မဟုတ်ဟုတ်တရားမထိုင်ရင်ရောဒီဓာတ်ကြီးလေးပါဖြစ်သေးလားဖြစ်ပါဘူးဖြစ်နေတာပဲတော့ပြောရင်တော့ဒီတဘောတရားတွေဟာသူကအချိန်မရွေးပေါ့နေရာမရွေးလူမျိုးမရွေးဘာသာမရွေးဟာလာကိုရိတ်တာမှမနေဘဲနဲ့ဟာလာဒီကျိုးဟာလာအဲကိုတာလိမိအိမ်မှာသွားနေရောဒီတကြီးလေးပါးတွေဖြစ်သေးလားဖြစ်ပါလားဖြစ်နေတာပဲကိုကတတိမထားရင်တာမသိတာပေါ့ဟာလာအော်ဒီစွမ်းရည်တတိတဘောတွေဟာပါဠိလိုဆိုရင်ဓာတ်မြန်မာလိုပြောရင်တော့ဒီစွမ်းရည်တတိတွေဟာအချိန်မရွေးနေရာမရွေးလူမျိုးမရွေးဘာသာမရွေးဟုတ်တိုင်းမှန်စွာပါလေတသမတ်တည်းမှန်ကန်စွာဖြစ်နေလားမဖြစ်နေဘူးလားအဲ့တူညီတဲ့ဆွေတတိလေးတွေကိုကျွန်တော်ပါလေတတိထားတဲ့အောင်ပါလို့ရမလဲဂျိုးစာဟာအဲ့ဆွေတတိလေးတွေကိုကျွန်တော်ကတတိထားတဲ့အခါမှာဒီချာနားရအောင်မယ်နော်ဦးဓာတ်ကြီးလေးပါကိုပြောနေတာပါဟာပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါမှာပထဝီဓာတ်ကကောင်းတာလားတေဇောဓာတ်ကကောင်းတာလားအာဘောဓာတ်ကကောင်းတာလားဝါယောဓာတ်ကကောင်းတာလားညနေပါပဲညနေပါဟဲ့ဟမ်เออဟုတ်တယ်မမတော့ तू ကတော့ဖြစ်လိုက်ပြလိုက်ပေါ့လေ तू ဒီဆိုင်တတိတွေဟာအမြဲမှန်နေဆိုပေမဲ့ဟာတတမတဲမှန်နေဆိုပေမဲ့ဟိုခိုင်မာပြီးတော့မှန်တာတော့မဟုတ်လေ तू ပေါ်စဲခဏမှာသူ့ရဲ့ဆိုင်တတိလေးဟာအမှပူတယ်ဆိုရင်ပူတဲ့ဆိုင်တတိလေးဟာပူတယ်ပြီးရင်ပါလေပြတ်သွားတယ်နောက်ချိန်မီးဟာပေါ်လာတဲ့ခိုင်မာဆိုရင်လေအဲ့ပူတဲ့ဆိုင်တတိရပါလေပူတဲ့ဆိုင်တတိတဘောပဲပြီးရင်ပါလေပြတ်သွားတယ်ဟာအဲ့အဲ့လိုနဲ့ तू ကပါလေဒီဓာတ်ကြီးလေးပါဟာဖြစ်နေတယ်ဟုတ်ပြီနော်အဲ့ပြောရင်တော့ဒီဆွမ်းရည်တတိတွေဟာပုံမှန်အားဖြင့်တော့ကျွန်တော်ကအဲ့ဒီဆွမ်းရည်တတိတွေကိုကျွန်တော်တို့ကဟိုဘလို့အထင်မှားနေကြလဲဆိုတော့မကောင်းဘူးကောင်းနေငါဟာဒါဝင်လေသူဟာပုံကိုတတ္တဝါလို့ဘာဖြစ်နေကြရလဲဖြစ်နေကြတယ်ဟုတ်လားအဲအခုယာရီဥဒ္ဓပူရင်ကျွန်တော်တို့ခန္ဓာမှာအပူဓာတ်တွေမဖြစ်ဘူးလားဖြစ်လားအဲ့ပူတဲ့ဓာတ်ဟာငါပိုင်တာလားသူပိုင်တာလားဘူးမပိုင်ဘူးဒီပူတဲ့ဓာတ်ဟာကောင်းတာလားဆိုးတာလားဒီကောင်းတာလည်းမဟုတ်ဘူးဆိုးတာလည်းမဟုတ်ဘူးသူ့တဘာဝပဲယာတိဝိတုပူရင်ခန္ဓာကြီးကပါလေပူမယ်ဆိုတာပါလေတဘာဝဒါပေမဲ့ကျွန်တော်တို့ကဒီတဘာဝဒီဓာတ်ကြီးလေးပါပေါ့လေပြောရင်တော့ဟာလာယုတ်တရားယုတ်တဘာဝတွေဟိုယုတ်တရားယုတ်တဘာဝလို့တိတာလားငါပူတယ်ငါအေးတယ်ကောင်းတယ်ဆိုးတယ်ဆိုပြီးတော့အတိတွေမားနေကြရလားအထင်မှားနေကြတာပေါ့လေဟာလာအဲကျိုးဆိုရင်အခုသာပါတော့ယာတိဥဒ္ဓအေးတယ်ပဲဆိုပါဆိုယာတိဥဒ္ဓအေးတာရောတချို့ကြိုက်ကြတယ်ယာတိဥဒ္ဓအေးတာညဆိုရင်ယာတိဥဒ္ဓအေးတာကိုကြိုက်တယ်အဲကျွန်တော်မေဆိုရင်ယာတိဥဒ္ဓအေးတာကိုမကြိုက်ဘူးသူကကြတော့တက်ကြီးရဲ့ဆိုတော့သူကအေးလိုက်ချမ်းလာပြီးတော့နေလို့ပါလေမကောင်းတော့အဲ့တော့မမန်းတော့အေးတယ်ဆိုတာကလည်းတေဇောဓာတ်ညော့လာတာပဲပေါ့ဟုတ်လားပူတယ်ဆိုတာတေဇောဓာတ်များလာဟုတ်လားအဲသူကြာကြာထိုင်နေဆိုရင်သူမညောင်းလာဘူးလားညောင်းလာလားညောင်းလာတယ်ဆိုတာတခြားလားပထဝီဓာတ်တွေဖြစ်လာတာပဲလားညောင်းနေဆိုတာတောင်းတာတင်းတာကိုပြောတာပဲလေဟုတ်လားဒီတောင်းတဲ့တင်းတဲ့သဘောတွေကသူပထဝီဓာတ်ရဲ့သဘောပဲဒီကြာကြာတိုင်းဖျားယန်းတာတွေကြာကြာတိုင်းဟောတောင်းတာတင်းတာတွေပထဝီဓာတ်တွေမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်မယ်ဟုတ်လားဟောအဲ့တော့ဒီသဘောတွေကလည်းဘယ်ဘာသာပဲဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်ပုလူစင်ပဲတိုင်းတိုင်းဟုတ်လားအဲယဟန်တာပဲတိုင်းတိုင်းဒီတောင်းတဲ့တင်းတဲ့သဘောတွေကပါလေဖြစ်တာဒါတွေကတခြားလားသဘာဝတရားပဲလားဒီပထဝီဓာတ်တောင်းတဲ့တင်းတဲ့ဆိုတာငါပိုင်တာလားသူပိုင်တာလားကောင်းတာလားဆိုးတာလားသူ့သဘာဝတရားပဲလားဘာတရားဆိုဒီအကြောင်းလို့ရပါလေဒီကျိုးဖြစ်ပါပဲ။ဇာဇာတိုင်ရင်ဖရာပဲတိုင်တိုင်ယဟန္တာပဲတိုင်တိုင်ပုထုရှင်ပဲတိုင်တိုင်ကလေးပဲတိုင်တိုင်လူကြီးပဲတိုင်တိုင်ဘာဖြစ်မလဲ။ဒီပထဝီဓာတ်ရဲ့သဘောကဖြစ်တာ။ဒါပေမဲ့ပထဝီဓာတ်ရဲ့သဘောကိုကျွန်တော်ကညောင်းနေဆိုပြီးတော့ဒါပါလေသကလုံးနဲ့ပါလို့ရတယ်။တတ်မှတ်လိုက်တာညောင်းနေထုံနေကျင်းနေဟာလားတင်းနေဟာလားဒီလိုသကလုံးတွေကတော့အမျိုးမျိုးပြောတာ။မှန်မှန်တော့ပထဝီဓာတ်ရဲ့
ဖြစ်ပေါ်မှုတွေကိုပဲကျွန်တော်ပြောပါလေတောင်းနေတင်းနေကြိုက်နေထုံနေဟာလားခဲနေဟာလားမပြောရောက်လားပြောကြလားဟောအမှန်မှန်ကတော့ပထဝီတည်းရပါလေဆွမ်းရတည်းဝိပဿနာရှုတယ်ဆိုတာကအဲ့ဒီအခုပြောနေတဲ့ပရမတ်တရားပထဝီဓာတ်တွေကိုကျွန်တော်ပထဝီဓာတ်သဘောမျှတာပဲလို့ပြောရမှာလေဒီဟာဟာလားနောက်တစ်မျိုးပြောမယ်ဆိုရင်ယုတ်တရားယုတ်တဘာဝတွေဖြစ်တိုင်းဖြစ်တိုင်းမှာပထဝီဓာတ်ပဲပေါ်ပေါ်ဒေဇောဓာတ်ပဲပေါ်ပေါ်အာဝောဓာတ်ပဲပေါ်ပေါ်ဝါယောဓာတ်ပဲပေါ်ပေါ်အဲဒီဟောငါဟာငါဥစ္စာကောင်းနေဆိုးလေလို့ရှုရမှာလားပထဝီဓာတ်အဲယုတ်တရားယုတ်တဘာဝမျှတာပဲလို့ရှုနိုင်ရမှာလားဟာဆွမ်းရည်တတိဟလားဟလားဟိုကျွန်တော်တို့သိနေတဲ့မကောင်းကောင်းနေဆိုတာကအမြဲမမှန်နိုင်ဘူးအခုကျွန်တော်ကအေးတာကြိုက်တယ်ဆိုတာအခုဟလားကိုခံအားကောင်းတော့ပေါ့ကျွန်တော်အတက်တွေကြီးလာပြီဟလားအေးတာမခံနိုင်ဘူးဆိုရင်အေးတာကိုကျွန်တော်ဗါတယ်ကြောက်သွားမယ်ဟလားမကောင်းဘူးဆိုတာမဖြစ်သွားပြန်ဘူးလားအကူနားနေနေတဲ့မကောင်းမှုကောင်းနေဆိုတာတွေကအသက်ရွယ်ပေါ်မှာမူတည်ပြီးတော့ဟာလာကျမ်းမာရေးပေါ်မှာမူတည်ပြီးတော့ဒါတွေကပြောင်းလဲသွားအောင်ပါအဲဒါပေမဲ့ဒီတကြီးလေးပါရဲ့သဘောကတော့ဟာလာတတမတ်သေးပဲသူ့ရဲ့စွန့်ရည်တတိသဘောတွေကတော့ဟုတ်တိုင်းမှန်စွာမဖြစ်နေဘူးလားဖြစ်နေလားဖြစ်နေတယ်ပြောရင်တော့ကတော့ဒီပရမတ်ရဲ့သဘောတွေဟာယုတ်တရားယုတ်တဘာဝဆိုရင်လည်းဒါတွေကမကောင်းတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးဟာလာငါဟာလည်းမဟုတ်ဘူးသူ့ဟာလည်းမဟုတ်ဘူးချစ်စရာလည်းမဟုတ်ဘူးမုန်းစရာလည်းမဟုတ်ဘူးဟုတ်ပြီနော်သူပင်ကိုယ်တဘာဝဆွမ်းရည်တတိတွေဟာသူပင်ကိုယ်တဘာဝဆွမ်းရည်တတိတဘောကိုဆောင်ပြီးတော့ဟာလာဖြစ်ပြီးတော့ဗါလေပြတ်သွားကြတာပဲလို့ကျွန်တော်တို့ဘာလို့ ਆ မလဲနားနားလည်ရမယ်နားလည်လားမသိဟာလာအဲအဲ့ဒီတဘောတရားတွေကိုကျွန်တော်တို့ကဒါတော့ဥပမာပေးတာဗါလေအပထဝီတတ်ပဲဖြစ်ဖြစ်ဧဇောတတ်ပဲဖြစ်ဖြစ်အာဘောတတ်ပဲဖြစ်ဖြစ်ဒီတဘောတရားတွေကိုဘာလို့ ਆ မလဲနားလည်ရဒါကြိနကတော့စိတ်စိတ်တွေယုတ်ဆိုတဲ့တဘာဝ၃မျိုးမှာဟဲ့လားအခုပြောနေတဲ့ယုတ်တရားယုတ်တဘာဝခန္ဓာနေနဲ့ပြောမယ်ဆိုရင်တော့ဒါဟာယူပခန္ဓာကိုပြောတာ။ဘာပြောရလဲ?ယူပခန္ဓာဆိုတာကိုယ်လုံးကြီးကိုပြောရလား?မှန်ပါပါ။ခွေးဟောင်းတဲ့ခန္ဓာကိုယ်ကြီးကိုပြောရလား?မှန်ပါပါ။ဓပုံရရင်ပေါ်တဲ့ခန္ဓာကြီးကိုပြောရလား?ဘာကိုပြောရလဲ?ယုတ်တရားဆိုတာအဲယူပခန္ဓာဆိုတာဒီစပင်းတွေကိုပြောရလား?အဲဒီစွိုင်းတတိတဘာဝကိုပြောတာ။ကွာဒီကျောပြောင်းလဲနေဆိုတဲ့နေရာမှာလေဟိုပညာကခါလေပြောင်းလဲတာပဲလေငငယ်တုန်းကရုပ်ကအခုရုပ်နဲ့တူသေးလားတူပညာရုပ်ကလည်းပြောင်းလဲတာသူကဒီကျောကျတော့ဒီပြောင်းလဲတာဟိုသူကရုပ်လို့ပြောတယ်အဲဒီကျောလေဟာလားဟိုပရမတ်ဆိုတာဟာလားဟိုမမြဲဘူးပြောင်းလဲနေတယ်လို့ပြောတယ်သူကပညာကလည်းပြောင်းလဲနေတာပဲလေစစပြောတယ်ပတ်စံပဲဖြစ်ဖြစ်ပေါ့ဟာလားအဲဟိုတေကနာယာထဲမှာတန်ဖိုးကတစ်မျိုးနိုင်ငံရရောက်သွားတဲ့အခါမှာတန်ဖိုးကတစ်မျိုးဒေါ်လာသေးကြတဲ့အခါမှာတန်ဖိုးကတစ်မျိုးပညာကလည်းပြောင်းနေတာကျွန်တော်တို့ပြောင်းလဲနေဆိုရင်လေသူကဘီပရမတ်ရပြောင်းလဲမို့နားလဲ။သူကပရမတ်ပြောင်းလဲတာကကြတော့သူကဟိုအချိန်တိုင်းမှာပြောင်းလဲတာ။ပြင်းညာကြတော့သူကဟိုဟိုအချိန်ကာလတကူဟိုမပြောင်းလဲဘူးလို့ထင်ရတာပေါ့လေ။အခုဆိုရင်ကျွန်တော်တို့ဟာလာမညောင်းနေဘူး။ဟာလာအဲအဲနိုင်ဝဲကြော်ကြာတော့မှဟာလာတနအချိန်တကူတော်တော်လေးကိုကြာတော့မှသူကဗာလေပြင်းညာကပြောင်းတယ်။ဟာလာပရမတ်ပြောင်းနေဆိုတာကကြတော့အချိန်တိုင်းပစ္စုံပန်တိုင်းမှာသူကပြောင်းတာ။ပရမတ်ပြောင်းတာကကြတော့သူကပြောရင်တော့ညံထဲမှာနားလေလို့ရတယ်။ဟုတ်လား။ပြင်းညက်ပြောင်းတာကတော့ဓာတ်ပုံကြည့်လိုက်ရင်မတည်ဘူးလား။ဟောငငယ်တော့ကယုတ်ကဒီလိုအခုယုတ်ကပါလေဒီလိုဟုတ်လား။ပြင်းညက်ပြောင်းတာကကြတော့တရားထိုင်စရာလိုပါမလား။မလိုဘူးသူက။ဟုတ်လား။ဟို။ညတော့ပြိပရမတ်တရားတွေရဲ့ပြောင်းလဲမှုကိုနားလေဖို့ကြတော့ကျွန်တော်အရင်ဆုံးအဲ့ဒီဆွမ်းရည်တတိတွေကိုသိရတယ်။ပထဝီကျဲရဲ့ဆွမ်းရည်တတိကဘလို့တေဇောကျဲရဲ့ဆွမ်းရည်တတိကဘလို့သူကအဲ့ဒီဆွမ်းရည်တတိတဘောလေးတွေကိုနားလေပြီးတော့မှအဲ့ဒီဆွမ်းရည်တတိတဘောတွေကိုသူကတတိသားပါမြတ်အဲ့ဒီဆွမ်းရည်တတိတဘောလေးတွေကပါလေပြောင်းလဲလာတယ်ဟဟလာဒီတိုင်းရှိနေတာမျိုးပါလေမဟုတ်ဘူးဆိုတာကိုပါလေနားလေဟာပြင်းရပြောင်းလဲလာတော့တို့ဟဟလာဓာတ်ပုံထဲမှာကြည်လဲဒါပါလေပြောင်းလဲလာအောင်မြင်လို့ရတယ်ဆိုတော့ဆောဆောလို့ပါဟဟလာအငွေတန်ဖို့ပဲကြည်ကြည်လေးဟဟလာဟိုလွန်ခဲ့တဲ့ဟဟလာ၃နှစ်လောက်ကဟဟလာအဲဒေါ်လာဈေးတန်ဖို့နဲ့အခုတန်ဖို့နဲ့တူသေးလားဘလို့တော့ဒါကြတော့ကျွန်တော်ကညံသုံးစရာလို့လားဘလို့သူတည်နေသားထောင်တာနဲ့အာဒါမို့တဲ့ဓာတ်ပုံကြည့်တာနဲ့ဒီပြောင်းလဲမှုရပါလေအဲတည်တယ်ပေါ့လေဟုတ်လားအဲ့တော့ပရမတ်တရားတွေရဲ့ပြောင်းလဲမှုကိုကြားတော့ဒီတိဆွင့်ရဲ့တတိသဘောလေးတွေကိုကျွန်တော်တို့ပါတော့မယ်အရင်နားကြရမယ်ယုတ်တရားရဲ့ဆွင့်ရဲ့တတိလေးတွေကိုကျွန်တော်တို့ပါလေတိအောင်ဂျူးစားတနည်းအားဖြင့်ဓာတ်ကြီးလေးပါဆွင့်ရဲ့တတိတွေကိုကျွန်တော်တို့ကဟိုတတိထားတတ်အောင်ဂျူးစားအမဝင်လေဓာတ်တွေကိုရှုမယ်ဆိုရင်လေဝင်လေထွက်လေမှာဒါကဝင်လေဒါကထွက်လေဆိုပြီးတော့ကျွန်တော်ကလာရလမ်းကြောင်းနေဟာလာအဲကောင်းနေဆိုးနေဆိုတာတွေကိုကြည့်ရမှာလားသူဆွမ်းရည်တတိတဘောကိုကြည့်ရမှာလားဟာလာအဲဝါယောတက်ဆိုရင်သူ့ရဲ့ဆွမ်းရည်တတိကဘယ်လိုရှိမလဲ
ဘာရောကြတော့အဲတုံးနေကန်နေပေါ့ဟုတ်လားလေးရဲ့သဘောပေါ့လှုပ်ရှားတဲ့သဘောတုံးကန်တဲ့သဘောဟာတခြားလားဝါယောတရဲ့ဆွင့်တတိလားဝါယောတရဲ့ဆွင့်တတိဟုတ်လားဤလိုနားလေတေဇောတရဲ့ဆွင့်တတိရတော့ဘာဖြစ်မလဲအဲပူတယ်ကြီးတယ်ဟုတ်လားပထဝီတရဲ့ဆွင့်တတိရတယ်ရတော့အဲမာရပြောတယ်ဒီဆွင့်တတိလေးတွေဟာဟုတ်လားဘယ်အချိန်မှာဖြစ်ဖြစ်ဟုတ်လားငယ်တော့ဖြစ်တာနဲ့အခုဖြစ်တာနဲ့ဆွင့်တတိသဘောချင်းကြတော့မတူဘူးလားတူလားတူတယ်ဟုတ်ပြီနော်ဘယ်ပါလာဘယ်သူမျိုးမှဖြစ်ဖြစ်ဒီဆွေတတိတဘောတွေကမတူလားတူလားတူတူရဲ့ဟုတ်ပြီလားတူတယ်ဆိုပေမဲ့မြဲပြီးတော့ဟလာပါလာတာမျိုးတော့ဗာလေမဟုတ်ဘူးဟလာတူပေါ်တဲ့ခဏမှာတူကပေါ်လိုက်ပြောက်လိုက်နောက်အလားတူဖြစ်လိုက်ပြောက်လိုက်ဟလာအဲအလားတူဖြစ်လိုက်ပြောက်လိုက်ဒီလိုတဘောမျိုးနဲ့ဗာလေမှန်ကန်နေတယ်လို့ဗာတော့မလဲတီးရနားလေလားမသိအဲ့ဒီဗာများမေးဦးမလဲရှုတတ်ပါမလားအမခြေတော်ကြီးညောင်းနေတယ်ဆိုရင်အဲ့ခြေတော်ကြီးကိုရှူရမှာလားညောင်းတာကိုရှူရမှာလားမကောင်းဘူးကောင်းတယ်ကိုရှူရမှာလားဒီရုပ်တရားရုပ်တဘာဝပဲလို့နားလည်ရမှာလားအဲ့တောင်းတာတင်းတာကြီးဟာရုပ်တရားရုပ်တဘာဝတနည်းအားဖြင့်ဓာတ်အနေနဲ့ပြောမယ်ဆိုရင်တော့ဗာဓာတ်လေဓာတ်ပထဝီဓာတ်အဲ့ပထဝီဓာတ်ကိုကျွန်တော်ကမကောင်းဘူးလို့ရှူရမှာလားကောင်းတယ်လို့ရှူရမှာလားကောင်းတယ်ကောင်းအဲ့မကောင်းလည်းမဟုတ်ဘူးကောင်းတယ်လည်းမဟုတ်ဘူးအပထဝီဓာတ်အခုပဲပြောရည်သူ့တဘာဝတရားဟာလားနေရာမြင်ရုပ်တဘာဝသူ့ရဲ့ဆွမ်းရည်တတိမဟုတ်ဘူးလားဟုတ်လားဒါပေမဲ့ကျွန်တော်တို့ငကိုတင်ညာရဲ့အတိပေါ့ဒိဋ္ဌိရဲ့အတိတွေအားကြတော့ညောင်းလာရင်ရုပ်စိန်တရားထိုင်ရင်လေးလားညာလားဟာလားမထိုင်ရင်ဦးဆိုတာမှန်မှန်တော့တရားမထိုင်ရင်သာတော့မဟုတ်ဘူးထိုင်ရင်ဒီညောင်းလာကြီးကဖြစ်နေတော့သူပါလေညောင်းလာကြီးကသူမခံရင်ဘူးဒါကြောင့်မို့တချို့တွေတရားလာတိုင်းပါဆိုရင်ထိုင်လားမထိုင်ဘူးလားထိုင်ဘာဖြစ်လို့လဲညောင်းလာတချို့တရားကြောက်တယ်ပါရင်မပြောဘူးလားအဲဟဲ့လားအဲဒီဒီအဲ့ဒါဒီလေဥဒ္ဓဘာဝရေးတာမှာယောဂီဘာမလို့ရှိတာလဲဟာဒီအကျော်ဟဲ့လားအဲ့ဒါကုဓမ္မယုံတက်တာတရားရှိလားအမေရောက်ကုန်ညာရတယ်အဲ့ဘာအဲကျမ်းမကြီးမကောင်းတာတွေဟဲ့လားကျမ်းမကြီးမကောင်းတဲ့လူတွေရောတရားထိုင်လို့မရဘူးလားဟဲ့ဟမ်အဲရမရဘူးဆိုတာလေအမမန်တော့သူတို့ကဟိုပြောရင်တော့ကျမကြီးမကောင်းတော့သူကဒါပါတော့ကြာကြာတိုင်းသူပါလေညောင်းတာမယ်ကြိုက်တာမမမန်တော့သူတို့ကလူတွေကတော့ပုံမှန်အမြင်တရားကိုထိုင်ရမှာကြောက်တယ်လို့ပြောကြမမထိုင်ရတာကြောက်တာမဟုတ်ဘူးဒီပထဝီဓာတ်သူဟာလာအထူးသဖြင့်တော့ပထဝီပေါ့လေဒီတောင်းနေတင်းနေနားတယ်ကြိုက်တယ်ခဲတယ်ဆိုတော့ပထဝီဓာတ်ကိုသူတို့ကတဘာဝလို့နားလေရလားယုတ်တရားယုတ်တဘာဝလို့နားလေရလားမကောင်းဘူးလို့နားလေနေရလားအဲမကောင်းဘူးလို့နားနေနေတယ်ဒါတွေကငါ့မှာဖြစ်နေတယ်လို့ပြောပါလေမှားနေတော့ပြောပါလေတရားမတက်ချင်ဘူးဆိုပါလေဖြစ်လာတယ်ဒါကြောင့်ကျွန်တော်တရားကျင့်နေမှလည်းဒီခါလေးအချိန်ကြည့်ပြီးတော့ဟောရတယ်အချိန်လေးကြာရင်ယူဟာဟာလာဟိုငြင်းမြမပြီးကျင်နေဘူးလားပြီးကျင်တယ်ဘာလို့ပြီးကျင်တာလဲညောင်းဆိုအဲဟုတ်တယ်အမမန်တော့သူကညောင်းလာယူမကောင်းဘူးလို့ထင်တာတော့သူကဘာဖြစ်လဲအဲညောင်းလာယူသူကတရားရမှသူကပါလေထားမှာဟုတ်ထားတော့သူကပါလေထားတော့မှညောင်းလာရပါလေကြောက်ပါဦးဟလာအဲ့တော့ပြောချင်တာကတော့ကျွန်တော်တို့ကဒီယုတ်တရားယုတ်တဘာဝနဲ့ပတ်သက်ပြီးတော့မကောင်းဘူးကောင်းတယ်ဆိုပြီးတော့ပါလေထင်းနေကြတယ်ဟလာအဲ့ဒီမကောင်းဘူးကောင်းတယ်ဆိုတဲ့အထင်မှားတွေကိုကျွန်တော်တို့ကပြောရမလဲဆွံ့လောက်ဟလာငကိုအတိရတော့ဒိဋ္ဌိရဲ့အတိဟလာတင်ညာရဲ့ငကိုအတိဟောင်းနေရတော့ဘယ်လိုလဲမကောင်းဘူးကောင်းတယ်လို့တည်နေတယ်ဟာဟာသူ့ဟာလို့တည်နေတယ်အဲ့ဒီအတိတွေစာဥပရမတရားဆွံ့ရတတိတွေဟာပရမတရားပဲဟလာတနည်းအားဖြင့်ယုတ်တရားယုတ်တဘာဝတရားပဲလို့မလို့ရမလဲ။ဟဲ့တည်ရမယ်။နားလေရ။ဟာလား။ဒီလိုနားလေခြင်းအပြင်တို့ကယုတ်တရားယုတ်တဘာဝနဲ့ပတ်သက်ပြီးတော့စပြီးတော့အဋ္ဌဉာဏ်ဖြစ်လာ။ဟုတ်ပြီနော်။တရားထုတ်တယ်ဆိုတာဒီယုတ်တရားတွေကိုပျောက်ဖို့လုံးနေရလား။ယုတ်တရားတွေကိုတိုးပွားအောင်လုံးနေရလား။ဟဲ့ပျောက်ဖို့လုံးကြလဲ။မဟုတ်ဘူး။တိုးအောင်လုံးကြလဲ။မဟုတ်ဘူး။ဟာလား။ဒီလိုကဒီတရားထုတ်ရင်ဒါယုတ်ဉာဏ်ကိုရှုမှတ်တယ်ပွားများတယ်လို့ပြောတာ။မှန်မှန်ယုတ်တရားနဲ့တရားတွေဟာအပြောရတာပွားများရှုမှတ်ပွားများတယ်ပြောတာဒါကြီးလို့ပွားအောင်လုပ်တာမဟုတ်ဘူးဒီယုတ်တရားကိုအကြောင်းပြုပြီးတော့တတိညဉာဏ်ပညာဖြစ်အောင်လုပ်တာဟာလားအတိမံကအောင်လုပ်တာပါအခုကျွန်တော်ကအတိမံအောင်ပါလုပ်တယ်ပြောပေးနေတာဟာလားဒီယုတ်တရားကိုမကောင်းဘူးကောင်းတယ်ထင်နေတာပထဝီဓာတ်ကိုမကောင်းဘူးကောင်းတယ်ထင်နေတာငါ့ဟာသူ့ဟာထင်နေတာတွေကတခြားလားအတိမားနေတာပဲလားဟဲ့အခုဟာလားယုတ်တရားယုတ်တဘာဝဟာမကောင်းတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးငါ့ဟာလည်းမဟုတ်ဘူးတူရလည်းမဟုတ်ဘူးဟာလားတူရဲ့စွန့်ရည်တတိတွေပဲဟာလားယုတ်ပထဝီဓာတ်ဆိုရင်ဒါဒီလိုပဲဟာလားတောက်မယ်တင်းမယ်ဟာလားမာမယ်ပြော့မယ်တေဇောဓာတ်ဆိုရင်ဒါပါလေတူရဲ့စွန့်ရည်တတိပင်ကိုတဘောဟောပါလေပူမယ်အေးမယ်ဟာလား
ဝါရောတဲ့ဆိုရင်ဟိုကသူ့ရဲ့စပင်ကိုစွန့်ရတတ်တိဟိုကဒါလေတတ်ဆိုတော့ဗါလေလှုပ်ရှားမယ်တုံးကြမယ်ဟဲ့လားဒီသူ့ရဲ့စွန့်ရတတ်တိသဘောပဲလို့နားလေတာဟိုကတခြားလားဒါပညာဉာဏ်ဖြစ်လာပြီပဲလားအဲသူ့ရဲ့ပင်ကိုစွန့်ရတတ်တိသဘောကိုနားမလဲတော့သူ့တဘာဝကိုသူ့တဘာဝလို့နားမလဲတော့ဒါတွေကိုကျွန်တော်တို့ကဗါလေကောင်းတယ်ဆိုတယ်ငါဟာသူ့ဟာလို့လုံနေတာကိုကတခြားလားအတိတွေမားနေတာပဲလားအဲအတိမားနေတာမောဟပဲဒိဋ္ဌိပဲဟုတ်လားအတိမမောဟတွေဖြစ်နေရင်တရားထုတ်တာဒါဟိုပြောရင်တော့လူရင်းရောက်တယ်လို့ဆိုလို့ရမှာမလားမရဘူးဒါရောက်မှကျတော့အတိမံကောင်ဟုတ်လားပညာဉာဏ်ဖြစ်ဖို့ဝိပဿနာဉာဏ်တွေဖြစ်ဖို့ဆိုရင်ယုတ်တရားဖြစ်ပေါ်လာတိုင်းမှာသူတို့ရဲ့စွန့်ရတ္တိလေးတွေကိုတည်ထားပြီးတော့ဒီစွန့်ရတ္တိတွေကသူတို့ရဲ့ပင်ကိုယ်တဘာဝစွန့်ရတ္တိတွေပဲလို့ဘာလို့ရမလဲနားလေပြီးတော့ဒီပင်ကိုယ်တဘာဝစွန့်ရတ္တိတွေကမကောင်းတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးဟုတ်လားဆိုးတာလည်းမဟုတ်ဘူးဟုတ်လားတရားမြေသူ့ရဲ့ပင်ကိုယ်တဘာဝဆွဲ့တတ္တိတွေပဲလို့နားလည်ခြင်းအပြင်ဒီယုတ်တရားယုတ်တဘာဝတွေပေါ်မှာငါဆိုတဲ့အထင်မှားကောင်းနေဆိုတဲ့အထင်မှားဆိုတာတွေကိုအစွဲတွေကိုဘာလို့ရမလဲဖြုတ်ရမယ်ဆွန့်ရမယ်လို့ဘာလို့ရမလဲနားလည်ရမယ်အဲဆိုရင်ဗာမင်းမေးစရာရှိဦးမလဲအဲမရှိတော့ဘူးဆိုရင်ကျွန်တော်ဂျန်တဲ့ချိန်လေးမှာစူအောင်ပြီးတော့တရားထိုင်ကြည့်အောင်အဲဆိုရင်ခြေလေးလက်တွေကိုကျွန်တော်တို့အစဉ်ပြေမဲ့အနေထားတောက်တက်တာဖြစ်မဲ့အနေထားမျိုးနဲ့ထိုင်ကျန်ချင်အောင်ဆက်ရရတယ်ဒီကိုငိုထိုင်နေကြချင်းအောင်ချပြီးတော့ထိုင်နေလူရဲ့ထိုင်ပေါ့ဟုတ်လားချင်းအောင်မရှိရတူကလည်းအဲ့ဒါတိုင်ပေါ်တရားဒီချလေရတယ်အစဉ်ပြေလှုပ်ထိုင်လို့ရတယ်ကိုအတွက်ပေါ့အဓိကကတော့တတိဉာဏ်ပညာဖြစ်အောင်လုပ်နေတယ်အဲချင်းတော်ထောင်ပြီးတော့မှတတိဉာဏ်ပညာဖြစ်ဖို့အစဉ်ပြေချင်းတော်ထောင်ပြီးတော့ထိုင်ပေါ့ဟုတ်လားအဲတချို့ထိုင်ကုန်တဲ့ထိုင်မှအစဉ်ပြေမယ်ဆိုရင်လည်းထိုင်လို့ရတယ်အဓိကကကျွန်တော်ကဘိုးလိုလုပ်ဖို့ဒီလိုလုပ်ဖို့လုပ်နေတာမဟုတ်ဘူးတတိဉာဏ်ပညာဖြစ်ဖို့လုပ်နေတာစိတ်ကိုရှော့ကြောတွေကိုရှော့ဟိုကိစ္စဒီကိစ္စအဓိကဓာတ်မှုတွေကိုဆွတ်လွတ်ပြီးတော့ပြစုံပန်တဲ့သတိဉာဏ်ပညာဖြစ်ဖို့အကျိုးစားမယ်သတိဉာဏ်ပညာဖြစ်ဖို့တဲ့ကျွန်တော်တို့ဝင်လေထွက်လေကိုအသုံးချမယ်အကျိုးဝင်လေထွက်လေကိုမရှုဘဲနဲ့ဝမ်ဘိုက်ကိုရှုတတ်တယ်အဲဒီကြားအာယုန်တွေကိုရှုတတ်တယ်ဆိုရင်လည်းဒါရှုလို့ရတယ်။အဲကြားအာယုန်ကိုမရှုတတ်ဘူးဆိုရင်တော့ဝင်နေတက်တွေကိုဒါတတိလေးကတ်မယ်။တတိကတ်ရဲ့ဆိုတာစိတ်ကလေးကိုညှို့ထားမယ်။တတိထားတဲ့ဆိုတာကဒီအာယုန်ရဲ့တဘာဝကိုအမှန်တိုင်းသိဖို့ရည်ရွယ်ပြီးတော့အာယုန်လေးစိုက်နေတဲ့သဘောစောင့်ကြည့်နေတဲ့သဘောကိုတတိလို့နားလည်ရမယ်။နာဒီဝါဒီတို့ဝေတို့ဝေပြီးတော့ဝင်လာရင်ဝင်တယ်လို့တိနာဒီဝါဒီလီတို့ဝေပြီးတော့ထွက်သွားရင်ထွက်သွားတယ်လို့တိအရင်မပါပဲနဲ့အရင်မဝင်စီနဲ့အရင်မပါပဲလီတင်ကိုအထွက်စီနဲ့ပေါ့အရင်နဲ့ရှုခဲဆိုင်ရဲ့လို့ကိုပြုလုပ်မယ်ဖြစ်တာညာဖြစ်တာဘလိုဖြစ်တာဒီလိုဖြစ်တာအဓိကမဟုတ်ဘူးဘလိုဖြစ်တာဒီလိုဖြစ်တာဘာဖြစ်တာညာဖြစ်တာဆိုတော့ဟူနားနေတဲ့အကောင်းဆုံးအဖြစ်ဒီပေါ်မှာတတိဉာဏ်ဖြစ်ဖို့ကတတိနဲ့ဉာဏ်ပညာဖြစ်ဖို့ကအဓိကစေလေဣတိတာယဉ်ယဉ်ညံ့ညံ့တိတာဘာမှလောကြီးနေစရာမလိုဘူးဘာမှဇောပြတ်နေစရာမလိုဘူး
ဝေဒနာတွေပျောက်ဖို့လည်းအရေးကြီးနေရမှာမဟုတ်ဘူး။တွေးစိတ်တွေပျောက်ဖို့အရေးကြီးနေရတာလည်းမဟုတ်ဘူး။တွေးစိတ်ပဲပေါ်ပေါ်ပူလာရရတွေပဲပေါ်ပေါ်ဝင်နေထွက်နေပဲပေါ်ပေါ်ယုတ်တရားယုတ်တဘာဝပေါ်တယ်ဆိုရင်လည်းအဲယုတ်တရားယုတ်တဘာဝရဲ့စွန့်ရင်တတိတဘောလေးတွေကိုသတိထားတတ်အောင်ကြိုးစားမယ်။သတိထားတဲ့နေရာမှာလည်းကောင်းတယ်ဆိုတဲ့လို့မယူဆပဲနဲ့ယုတ်တရားယုတ်တဘာဝကိုယုတ်တရားယုတ်တဘာဝစွန့်ရင်တတိတွေပဲလို့နားလည်ရမယ ဒီကတော့ဒီအာယုံရဲ့တဘာဝပေါ့အာယုံဆိုတာကဒီအာယုံညှက်လိုက်တာနဲ့အတိခံရတဲ့သဘောမှန်တယ်များဟာအာယုံပဲပေါ့မဝင်နေတွက်လေးကိုရှုခဲ့ဆိုရင်အဲဒီဝင်နေတွက်လေးကအာယုံဖြစ်သွားတယ်စိတ်နဲ့တီးလို့ရတဲ့အရာမှန်တယ်များကိုအာယုံလို့ခေါ်တယ်ဒီစိတ်စိတ်တိတ်တိနဲ့တီးလို့ရတဲ့အရာမှန်တယ်များကိုအာယုံလို့ခေါ်တယ်ဝိညာဉ်တွေကိုတည်ထားလဲဆိုရင်ဝိညာဉ်တွေကအာယုံဖြစ်သွားတယ်။တောင်းတာတင်းတာကြီးကိုတည်ထားလဲဆိုရင်တောင်းတာတင်းတာကတော့ပြဉ္ညာပေါ့။တကယ်ဖြစ်နေတာကပထဝီဓာတ်ပေါ့။ပထဝီဓာတ်ရဲ့ဆွမ်းရည်တတိတွေကိုကျွန်တော်တို့ကတောင်းနေတင်းနေနားတယ်လို့ပြဉ္ညာတတ်တာပေါ့။တမတ်ချက်တည်ပေးနေတာပေါ့။အတောင်းတာတင်းတာကိုတည်ထားလဲဆိုရင်ဒါပထဝီဓာတ်ဖြစ်နေခြင်းကအာယုံဖြစ်သွားတယ်။ပထဝီဓာတ်ကအာယုံပထဝီဓာတ်ဆိုတဲ့အာယုံကိုတည်တဲ့သဘောကနန္ဒရားပေါ့တတိပေါ့တတိကနန္ဒရားဖြစ်တယ်စေတသိက်ဖြစ်တယ်စေတသိက်ဆိုတာကစိတ်နဲ့ပတ်သက်ပြီးတော့ဒီဟာချေလှဲတဲ့သဘောလှုပ်ဆောင်တဲ့သဘောကိုစေတသိက်လို့ခေါ်တယ်စိတ်ဆိုတာကတော့အာယုံကိုတည်တဲ့သဘောကိုစိတ်လို့ခေါ်တယ်အာယုံတည်တဲ့သဘောမှမှထပ်ပြီးတော့ခံစားအောင်မှတ်သားအောင်စိတ်ဆောအောင်ခြေလေးတဲ့သဘောတွေကိုတော့စေတသိက်လို့ခေါ်တယ ယုတ်တရားယုတ်တဘာဝတွေဖြစ်လာခဲ့ရင်ဒါယုတ်တရားယုတ်တဘာဝတွေဟာယုတ်တရားယုတ်တဘာဝတွေပဲသူတို့ရဲ့ပင်ကိုစွန့်ရင်တတိတဘောကိုဆောင်ပြီးတော့ကြောင်းလဲသွားကြတာပဲဖြစ်ပြီးတော့ပြတ်သွားကြတာပဲလို့နားလည်ရမယ်ပရမတရားဆိုတာကသူတို့ရဲ့ပင်ကိုစွန့်ရင်တတိတဘောတွေဟာဒီဖြစ်ပေါ်တဲ့ခိုင်မှာသူတဘောသူဆောင်ပြီးတော့သူစွန့်ရင်တတိတဘောဆောင်မှုဟာဘယ်ချိန်မှမဆိုဘယ်နေရာမှဆိုဘယ်လူမျိုးမဆိုပထမတည်းမှန်ကန်စွာဖြစ်နေလေဒီတွက်လေးကိုဒီထားရဆိုရင်လေဒီတောနဲ့ကန်နဲ့စွန့်ရတတိပေါ့ညောင်းလာခိုက်တာကိုဒီထားရဆိုရင်လေဒီပထဝီဓာတ်ဆိုတဲ့တင်းညင်မာခြင်းစွန့်ရတတိပေါ့ဒီဇောဓာတ်ကိုဒီထားရဆိုရင်လေပူခြင်းအေးခြင်းပေါ့ပူရစွာစကလုံးနဲ့ပြောတာပေါ့ဒီဒီထားရင်တော့ရှိန်ရှင်းရှင်းရှင်းနဲ့ဒါဖြစ်တယ်ဒါခါလေးပူလုံးအားခြင်းရမယ်ဖြစ်ဖြစ်အေးလုံးအားခြင်းရမယ်ဖြစ်ဖြစ်ချက်သိမ်းထားတယ်ဒါရီကစွန့်ရတတိကြောင့်ဖြစ်လာတဲ့တင်္ကေတလေးတွေဒီကစွန့်ရတတိကိုတည်ရမယ်